哇，的确，应该吧，好。AI တန်းလို့အများကြီးစိတ်ဝင်စားကြတဲ့အတွက်ကျေးဇူးတင်ပါတယ်ဒီတက်မှာတက်နေကြသူတွေရောအခုမှတွေ့ရတဲ့သူတွေလည်းပါတယ်ပေါ့နော်ဆိုတော့အဲ့တော့အရင်ဆုံးလေးmeeting လေးမစခင် seminar လေးမစခင်ကျမနည်းနည်းလေးတခြားသိငင်းနဲ့ရောကျမတို့အကြောင်းလေးနဲ့ရောမိတ်ဆက်ပေးခြင်းလို့ခဏဝင်လာတာပါဟုတ်ဆိုတော့အရင်ဆုံးကျမ teacher ရနာပါကျမတို့ IDC ရဲ့ founder and executive director ပါဆိုတော့ကျမတို့ IDC မှာကပုံမှန်အဖြစ်ကျမတို့ဒီ psychology နဲ့ပတ်သက်တဲ့အတန်းလေးတွေရှိပေါ့နော်apply psychology child psychology နောက်ကျမ counseling psychology ပေါ့နော်ဒီတဲနေရာတော့ကျွန်မတောင်းယူပြီးတော့ပုံမှန်ဖြစ်သင်ကြားပေးနေပါတယ်နောက်တစ်ခါ business နဲ့ပတ်သက်တဲ့အတန်းလေးတွေဖြစ်တဲ့ဒီ HRD HRM ပေါ့နော် diploma HRD diploma HR တန်းလေးလည်းရှိရဲနောက်တစ်ခါကျွန်တော်တို့ဒါပြီးတော့ educational management ပေါ့နော် diploma educational management နောက်တစ်ခုကကြတော့နောက် ECCE ပေါ့နော်အဲ့တော့ကျွန်တော်တို့ AEC နဲ့ပတ်သက်တဲ့ diploma တန်းလေးလည်းရှိပါတယ်နောက်တစ်ခါဒီကျွန်တော်တို့ IDC မှာပုံမှန်အဖြစ်ဆိုလို့ရှိရင်လည်းအခုလိုမျိုးကျွန်တော်တို့ဒီလူမှုအကျိုးပြုပေါ့နော်ဒါ workshop လေးတွေ seminar လေးတွေကိုကျွန်တော်တို့ပုံမှန်အဖြစ်လည်းကျွန်တော်တို့2လတစ်ခါ3လတစ်ခါလောက်ကျွန်တော်တို့လုပ်ပေးနိုင်အောင်အမြဲလေးစူးစမ်းပါတယ်ပေါ့နော်အဲ့တော့အဲ့ချိန်မှာကျွန်မ gratitude လေးလုပ်ချင်ပါတယ်မိုက် thank you ပေါ့နော်ကျွန်တော်တို့ဒီ IDC လေးနဲ့ပူးပေါင်းပြီးတော့ဒီအရန်အကျိုးရှိတဲ့ဒီ AI နဲ့ပတ်သက်တဲ့ seminar လေးကိုလုပ်ပေးမယ်ဆိုပြီးတော့ကျွန်တော်တို့ offer လေးလုပ်ပေးရတဲ့အတွက်ကျွန်မအရန်လည်းမိုက် thank you ကျေးဇူးအများကြီးတင်ပါတယ်ပေါ့နော်ဆိုတော့နောက်ပြီးတော့မိုက် thank you ဆိုလို့ရှိရင်လက်ရှိမှာလည်းဒီ PhD ကိုသူကနေဒါမှာ detail ကိုနဲ့လုပ်နေတယ်လို့ဖြစ်ပါတယ်ပေါ့နော်နောက်တစ်ခါကျတော့ကျွန်တော်တို့Kia AI ကိုအခု founder လုပ်တဲ့ founder တယောက်လည်းဖြစ်ပါတယ်ပြီးတဲ့အခါကျတော့လက်ရှိမှာ AI နဲ့ပတ်သက်တဲ့ဒီ business တွေနောက် professional တွေအတွက်ပေါ့နော်ဒီ consultation လုပ်ပေးတာလေးတွေနောက်တစ်ခါ AI solution AI workflow automation လေးကိုလက်ရှိမှာ big လုပ်ပေးနေရပေါ့နော်အဲ့ဒါတော့တခြားတင်ကြီးရဲ့ဟာလေးပေါ့နော် profile လေးဖြစ်ပါတယ်ဟုတ်ကျွန်မမိတ်ဆက်ပေးတာလေးကြံသွားရင်လည်းတခြားဆက်ပြီးတော့ပြောလို့ရပါတယ်ဟုတ်နောက်ပြီးတော့ဒီ AI နဲ့ပတ်သက်တဲ့ဘာလို့ဒီသင်တန်းလေးကိုသင်ကြားရတာလဲနောက်ဒီ seminar လေးဘာလို့လုပ်တာလဲဆိုတာလေးတော့တခြားတင်ကြီးပဲဆက်ပြီးတော့ပြောသွားပါလိမ့်မယ်ပေါ့နော်ဟုတ်ဆိုတော့လူက40ကျော်လာပါပြီဒါဆိုတခြားစမယ်ဆိုလို့ရှင်စလို့ရပါပြီเนาะဟုတ်ကဲ့စလိုက်တော့မယ်နော်ရောက်တယ်ဟုတ်ကဲ့ပါရှင်ဟုတ်ကျေးဇူးပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ရှိနေပါမယ်เนาะဟုတ်ကျွန်မလည်းရှိနေပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အားလုံးပဲမင်္ဂလာပါဟုတ်မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါစလိုက်ကြမယ်နော်ဟုတ်ဒီ IDC ကိုလည်းခုလိုမျိုးလုပ်ခင်ပေးတဲ့ကျေးဇူးတင်တယ်ပြီးတော့ဒီ webinar လေးကိုလာရောက်ပြီးတော့မှနားထောင်ပေးရတဲ့အတွက်လည်းအကုန်လုံးကျေးဇူးအများကြီးတင်တယ်ပေါ့နော်အဲ့တော့ခုနဆရာမပြောသွားသလိုပဲနော်ကျမတို့ဒီနေ့ဒီ webinar ကိုပေါ့နော်ဘာလို့လုပ်ရတာလဲဆိုလို့ရှိရင်ကကြတော့ဒီ future ကို prepare လုပ်ဖို့ပေါ့နော်ကိုဘာလို့ဆိုတော့ဒီနေ့ခေတ်မှာ AI ကကိုယ့်ရဲ့နေ့စဉ်ဘဝမှာရောပြီးတော့လို့ရှိရင်ကိုယ့်ရဲ့ social media အဖက်မှာဒီ AI တော်တော်လေးကိုမှဝင်ပါလာတယ်အဲ့တော့ AI အကြောင်းတွေအများကြီးကိုကနေ့စဉ်နဲ့အများမြင်နေတွေ့နေရတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင် AI ကကိုသိပြီးသားလားမသိရသေးတဲ့အရာလားAI မှာဘာတွေရှိသေးမှာလဲလက်ရှိ AI အပြင်နောက်ထပ်ဘာ AI တွေရှိနေဦးမှာလဲဆိုပြီးတော့မှကျမတို့မျောကြည့်ဖို့အတွက်ပေါ့နော်အဲ့တော့မျောကြည့်လိုက်တဲ့အချိန်မှာနောက်ထပ်လာမဲ့ AI တွေဆိုတာရှိတယ် agentic AI လို့ခေါ်တာအဲ့တော့agentic AI အတွက်ကိုကျမတို့စောစပြီးတော့ပေါ့နော်လေ့လာဖို့အတွက်သိရှိနိုင်ဖို့အတွက်ပေါ့နော်အခုဒီ webinar လေးကိုဒါရောက်လာပြီဆိုတော့ပေါ့နော်ဒါ chat early ပေါ့ကိုက early starter ထဲမှာပါသွားပြီအဲ့တော့ဒီပါသွားတဲ့အချိန်မှာကိုလန်းလုံးရမယ့်အရာကဘာလဲကိုသိရမယ့်အရာကဘာလဲပေါ့နော်အဲ့တော့ new technologies တွေကဘာတွေရှိနေလဲဆိုတာလေးကိုဒီ webinar လေးမှာပြောပြသွားမယ်ပေါ့နော်အဲ့တော့ကျမတို့ဒီ webinar လေးရဲ့ရည်ရွယ်ချက်ကတော့ပြောယုံနေမကပဲဘူးပေါ့နော်ကျမတယောက်တည်းဒီမှာ AI ကတော့ဘာတွေရှိပါတယ်ဆိုပြီးတော့မှဒီစကားလုံးတွေအများကြီးဘယ်လိုပြောရမလဲနားမလည်နိုင်တဲ့ technical terms တွေအများကြီးသုံးပြီးတော့ပြောသွားမှာမဟုတ်ဘဲနဲ့ဒီ webinar လေးရဲ့အဆုံးမှာပေါ့နော်ကိုယ့်ရဲ့ကိုယ်ပိုင် AI agent လေးကို simple tools လေးနဲ့ဘယ်လိုမျိုးစောက်လို့ရတယ်လဲဆိုတာလေးကိုပါတစ်ချက် tutorial လေးပြသွားမယ်ပေါ့နော်အဲ့တော့အားလုံးပဲကျမနဲ့အတူတူလိုက်လာပြီးတော့လိုက်ပါပြီးတော့မှကြည့်ရှုကြမယ်ပေါ့နော်အဲ့တော့ preparing for the future ပေါ့အဲ့တော့ future အတွက် prepare လုပ်ဖို့ဆိုလို့ရှိရင်ကျမတို့ပထမအဦးဆုံးဘာဖြစ်နေလဲဆိုတာရယ်ပြီးဘာဖြစ်မလဲဆိုတာရယ်ကိုအရင်ဦးဆုံးသိရမယ်ပေါ့နော်အဲ့တော့ဒီ webinar လေးမှာကျွန်မပြောချင်တဲ့အရာအဓိကကတော့ဘာလဲဆိုလို့ရှိရင်ကြတော့ဒီနေ့ခေတ်မှာကျွန်တော်တို့ generative AI ဆိုတာရှိတယ် ChatGPT တို့ပြီးတော့လို့ရှိရင် Gemini တို့ DeepSeek တို့နေ့စဉ်သုံးနေကြတယ်ကျွန်တော်တို့ social media မှာပုံတွေထုတ်တယ်ဗီဒီယိုတွေထုတ်တယ်ပြီးကိုလိုအပ်သမျှပေါ့နော် ChatGPT ကိုသွားမေးနေရဲဥမာကိုယ့်ရဲ့အိမ်ရသူနဲ့တောင်မှအဲ့လိုပြောချင်မှပြောမယ်ပေါ့ဒါပေမဲ့ ChatGPT နဲ့ကလုံးဝ close ဖြစ်ပြီးတော့မှသူနဲ့နေ့စဉ်နဲ့အများပြောနေရအဲ့ဒါကကြတော့ဒီနေ့ခေတ် dominant ဖြစ်နေတဲ့အရာပေါ့နော်ကျမတို့နာမည်ပေးရင်တော့ generative AI လို့ခေါ်တယ်အဲ့တော့ကိုကမေးတယ် तू ကဖြေတယ် तू ကကိုကိုပြန်ပြီးတော့မှ response လုပ်တယ်ပြီးရင်ကိုက prompt တွေပေးတယ်ကိုကခိုင်းတယ် तू ကပြန်ပြီးတော့မှ result ထုတ်ပေးတယ်ဒါပေမဲ့ तू က
သူစီကနေပြီးတော့မှ result တွေရဖို့သူစီကနေပြီးတော့မှကိုလိုချင်တာတွေရဖို့ကိုဖြစ်ချင်တာတွေသိဖို့ဘာလုပ်ရလဲဆိုလို့ရှိရင်ကိုကအရင်ဦးဆုံးသွားမေးပေးနေရတယ်အဲ့တော့ reactive ဖြစ်တယ်ပေါ့နော်ပြောမယ်ဆိုကိုသွားမေးတော့မှသူကရတယ်အမှ image ထုတ်မယ်ဆိုလို့ရှိရင်ကိုက image ထုတ်ချင်ပါတယ်ဆိုပြီးသွားပြောလိုက်မှသူကကိုပြန်ပြီးတော့မှ image ထုတ်ပေးတာပေါ့အဲ့ဒါကကြတော့ဒီနေ့ခေတ်ဖြစ်နေတဲ့ AI generative AI ပေါ့အများကြီး dominant ဖြစ်နေအဲ့တော့ဒီ generative AI ပြီးသွားလို့ရှိရင်ကျမတို့နောက်ထပ်ဘာလာမှာလဲဆိုလို့ရှိရင်ကြတော့ agentic AI ပေါ့နော်အဲ့တော့ဒီထဲမှာကြားဘူးတဲ့သူလည်းရှိမယ်မကြားဘူးတဲ့ရှိမယ်အဲ့တော့ဒီနေ့ရဲ့ topic လေးအဓိကတော့ဘာလဲဆိုလို့ရှိရင်ကျမတို့ရဲ့နောက်ထပ်လာမဲ့ AI ဘာလဲဆိုလို့ရှိရင်ဒီ generative AI ကနေပြီးတော့မှ shift ဖြစ်သွားမယ် agentic AI ပေါ့အဲ့တော့ agentic AI ကဘာလုပ်တာလဲအဲ့ဆိုလက်ရှိ AI နေနဲ့ရောဘာကွာတာလဲပေါ့အဲ့တော့လက်ရှိ AI နေရကြတော့ဘာလုပ်တာလဲဆိုကျမတို့ခုနပြောသလို reactive ဖြစ်တယ်ကိုကသွားမေးလိုက်မှကိုကသွားခိုင်းလိုက်မှကိုက prompt ပေးလိုက်မှသူကကိုပြန်ပြီးတော့မှ response ပေးတယ်ကိုလိုချင်တာကိုပြန်ပေးတယ်ဒါပေမဲ့ agentic AI ကကြတော့ဘာဖြစ်လာပြီလဲဆိုလို့ရှိရင်ကိုကသူ့ကို goal သတ်မှတ်ပေးလိုက်တယ် objective သတ်မှတ်ပေးလိုက်ဥပမာကိုကလူတစ်ယောက်ကိုခန့်လိုက်ပြီဆိုလို့ရှိရင်ဒါမင်းရဲ့အလုပ်ကတော့ဒါမင်းရဲ့ objective ကလို့ဒါလို့ပြောလိုက်ပြီဆိုလို့ရှိရင်သူကဒီ AI agent ကလေးကသူ့ရဲ့ objective သူ့ရဲ့ goal ကဒါဆိုတာကိုသိသွားပြီဆိုလို့ရှိရင် तू ကဥမာ तू က email ပို့တဲ့ agent လေးပဲထားပါတော့အဲ့ဆိုလို့ရှိရင် तू က email တွေကိုဖတ်တာဒီ email တွေကိုသူ့ဘာသာသူရေးတာပြီးဒီ email တွေကိုသူ့ဘာသာသူပို့တာအဲ့တော့ तू action မှာယူလို့ရတယ်ခုနပြောတယ်ကျမတို့သွားမေးမှပဲ तू ကပြန်ပြောတာမဟုတ်ဘဲနဲ့သူ့ကိုတခါတည်း action လုပ်ခိုင်းလို့ရတယ်အဲ့တော့ကိုယ့်ရဲ့ assistant တယောက်ခန့်တော့မယ်ဆိုလို့ရှိရင်ဒီ assistant လေးကဒီအလုပ်တွေဥမာ email ပို့ဖို့လိုတယ် customer တွေကို Facebook ကနေပြီးတော့ reply ပြန်ပေးဖို့လိုတယ် customer တွေကိုဖုန်းခေါ်ဖို့လိုတယ်အဲ့လိုအရာတွေမှန်သမျှကိုကျမတို့ AI agent ဆောက်ပြီးတော့မှလုပ်လို့ရပြီပေါ့နော်ဒီဟာကိုသူက action ကိုယ့်အတွက် action ယူပေးနိုင်တဲ့အရာကို agentic AI လို့ခေါ်တယ်အဲ့တော့ agentic AI သိဖို့ဘာလို့လိုတာလဲပေါ့နော်အဲ့တော့ဘာဖြစ်လို့လဲဆိုရင်ကြတော့အခုကကြတော့ AI ကပေါ့နော်တော်တော်များများကဒီ beyond chat ကိုမေးရင်သူဖြေတာထက်ကိုပို့ပြီးတော့မှသွားနေပြီ automation ပေါ့ automatically သူအလုပ်လုပ်နေပြီ action တွေယူနေပြီအဲ့တော့သူတို့ကဘယ်လိုမျိုးဖြစ်လာလဲဆိုလို့ရှိရင်ကျမတို့ရဲ့နေ့စဉ်ဘဝမှာပေါ့နော်ကိုယ့်ရဲ့လုပ်ဖော်ကိုင်ဘတ်တွေရှိတယ်အဲ့တော့ AI agent တွေကလုပ်ဖော်ကိုင်ဘတ်တွေအနေနဲ့ဝင်ပါလာပြီကျမတို့ရဲ့နေ့စဉ်ဘဝမှာပြီးရင်အလုပ် environment မှာတော်တော်များများမှာစမ်းသပ်ဆဲအဆင့်ဒါပေမဲ့တချို့နေရာတွေမှာတော်တော်လေးကိုမှသူတို့ကောင်းကောင်းကိုအလုပ်လုပ်နိုင်နေပြီကိုယ့်ရဲ့ digital worker အနေနဲ့သူတို့ကဝင်ပါနေပြီပြီးရင်ကျမတို့ဒီနေ့ခေတ်ပေါ့နော် all major AI labs ဆိုတော့ဥပမာ OpenAI တို့ OpenAI ChatGPT ပြီးရင် Gemini အဲ့လိုမျိုး AI lab အကြီးတွေအကုန်လုံးကလည်းဒီ agentic AI မျိုး system တွေကိုဘေးလုပ်ဖို့အတွက်ကိုသူတို့ကလုပ်နေကြပြီပြီးရင်အရင်တစ်ပတ်ကလေးဒီ OpenAI ကလည်းသူတို့ရဲ့ agentic AI system တွေကိုသူတို့ release လုပ်တယ်ပေါ့နော်အဲ့တော့သူတို့အကုန်လုံးကအဲ့ဒီဘက်ကို move နေတဲ့အချိန်မှာကျမတို့ကလည်းကိုဒီ agentic AI ပတ်သက်တဲ့ preparation မျိုးကိုအဓိကလုပ်ထားရမယ်ကိုတိစောက်ထားရမယ်အဲ့တော့တိစောက်ဖို့အတွက်ကျမတို့အရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင်တိထားရမယ်လေ့လာထားရမယ်ပေါ့နော်အဲ့တော့ဒီ webinar လေးရဲ့ရည်ရွယ်ချက်ကတော့ဒီ agentic AI ကဘာလဲ AI agent တွေဆိုတာဘယ်လိုမျိုးလဲဆိုတာကို focus လုပ်ပြီးတော့မှပြောသွားမှာပေါ့နော်အဲ့တော့okay အဲ့ဆိုလို့ရှိရင်နီးပညာတွေကအများအားပြောင်းလဲနေတာပေါ့နော်အဲ့ဆိုနီးပညာပြောင်းလဲတိုင်းသိရမှာလားtools တွေက AI tools တွေကလည်းအများကြီးပဲဟာတော့ကြာဗီဒီယိုထုတ်တဲ့ tools ကတခုပေါ်လာပြန်ပြီ image ထုတ်တဲ့ tools ကတခုပေါ်လာပြန်ပြီဟိုကဘာလို့ဆိုသူတို့ကလည်းဒီ company အကြီးတွေကလည်းအပြိုင်အဆိုင်နေနဲ့ tools ပေါင်းများစွာကိုထုတ်တယ် system ပေါင်းများစွာကိုထုတ်တယ်အဲ့တော့အဲ့ဒီဟာတွေအကုန်လုံးလေ့လာမှာလားဆိုလို့ရှိရင်တော့မဟုတ်ဘူးဒါပေမဲ့မလေ့လာပဲနေလို့ရလားဆိုလို့ရှိရင်တော့မရဘူးပေါ့နော်အဲ့ဒါကြောင့်လည်းဒီနေ့ဒီ webinar လေးလောက်ရရည်ရွယ်ချက်တစ်ခုပေါ့နော်အဲ့တော့ဟုတ်ကြီးဟုတ်မေးခွန်းရှိလို့လားမသိမေးခွန်းနဲ့အဖြေလေးကိုကျမတို့session နောက်ဆုံးလေးမှာဝင်ပြီးတော့မှပြောပေးတာမယ်ပေါ့နော်အဲ့တော့အဲ့ဒီလိုမျိုးဒီ agentic AI ဘက်ကို shift လုပ်လာတဲ့အချိန်မှာအကယ်၍များပေါ့နော် okay AI ကဘာပဲဖြစ်နေငါကတော့ငါလုပ်နေကြအတိုင်းပဲဆက်လုပ်မယ်ဆိုပြီးတော့ကျမတို့နေလို့ရလားဆိုလို့ရှိရင်ကြတော့နေလို့မရတော့ဘူးဘာလို့လဲဆိုတော့ကျမတို့ history ကိုပြန်ကြည့်လိုက်တယ်ပေါ့ computer တွေခေတ်စားလာတယ် internet တွေခေတ်စားလာတဲ့အချိန်မှာဒါတွေကိုသိနေမှကိုကဒါအခွင့်အလမ်းတွေပေါ်လာတဲ့အချိန်မှာကိုကစုပ်ကင်လို့ရမှာဥပမာ calculator တွေပေါ်လာတဲ့အချိန်မှာကိုကလက်နဲ့ပဲဘလောက်ပဲမြန်အောင်တွက်နိုင် calculator ရဲ့တွက်နိုင်စွမ်းအောင်မမီဘူး computer တွေပေါ်လာတဲ့အချိန်မှာကိုကဘလောက်ပဲဒီ paper တွေနဲ့တေးသေးချာချာစရေးမှတ်နိုင်ဒီ computer ရဲ့စွမ်းအောင်မမိသလိုပဲအဲ့လို internet တွေအဲ့ဒီခေတ်တွေမှာအဲ့လိုမျိုးဖြစ်ခဲ့သလိုမျိုးပဲဒီ AI ခေတ်မှာလည်းကျမတို့ကကို prepare မလုပ်ထားဘူးဆိုလို့ရှိရင်ကျမတို့ဒီနေရာမှာအဓိက၄ချက်ပေါ့နော်ဒီ၄ချက်ကတော့ကိုယ့်အတွက်ကိုမှအခက်အခဲတွေဖြစ်နေတယ်ပထမဆုံးတစ်ချက်ကတော့ဘာလဲဆိုလို့ရှိရင်အချိန်တွေကုန်မယ်ဘာလို့လဲဆိုတော့တော်တော်များများကဒီ AI သုံးပြီးတော့မှ automation တွေသုံးပြီးတော့မှအလုပ်လုပ်နေတဲ့အချိန်မြန်အောင်လုပ်နေတဲ့အချိန်မှာကိုကဒါ manual work ပေါ့နော် manual work ဆိုပေမဲ့လည်းဒီ paper တွေနဲ့လုပ်နေရမဟုတ်ဘူးကိုနေ့စဉ်လုပ်နေကြ computer နဲ့လုပ်တယ်ပြီးဒါမဲ့ကိုယ်တိုင်လုပ်တယ်နောက်ဆုံး AI သုံးတယ်ဆိုရင်တော့မှကိုကသွားမေးလိုက်သူပြန်ဖြေလိုက်ကိုပြန်လုပ်လိုက်အဲ့တော့
automate လုပ်ထားတဲ့လူနဲ့ရှင်းတယ်ဆိုလို့ရှိရင်ကကြတော့ကိုယ့်ရဲ့အချိန်တွေကအများကြီးကုန်နေရပေါ့နော်အဲ့တော့အချိန်ကုန်တယ်နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ peers ပေါ့အလုပ်ခွင်မှာဆိုလို့ရှိရင်လည်းကိုယ့်ရဲ့လုပ်ဖို့ကိုင်ဘက်တွေရှိမယ်ပြီးရင်ကိုယ်စီးပွားရေးလုပ်တယ်ဆိုလို့ရှိရင်လည်းဒါစီးပွားရေးနယ်ပယ်မှာကိုယ့်ရဲ့ပြိုင်ဘက်ဆိုတာမျိုးရှိမယ်အဲ့တော့အဲ့လိုလူတွေကအကယ်၍များ AI သုံးပြီးတော့မှဒီ automation တွေသုံးပြီးတော့မှမြန်ပို့ပြီးတော့မှ deliver လုပ်နိုင်တယ် grow လုပ်နိုင်တယ်ဆိုတဲ့အချိန်မှာကိုကအကယ်၍ဒီ AI တွေကိုမသုံးခဲ့ဘူးမသိခဲ့ဘူးဆိုလို့ရှိရင်ကကြတော့ကိုယ့်ရဲ့ competitiveness ပေါ့ဒီဈေးကွက်ထဲမှာကိုယ့်ရဲ့ချင်းပြိုင်နိုင်စွမ်းအားဝန်ထမ်းတစ်ယောက်အနေနဲ့ပဲဖြစ်စေစီးပွားရေးလုပ်ငန်းရှင်တစ်ယောက်အနေနဲ့ပဲဖြစ်စေဒါကနောက်ကျကြံခဲ့မှာကတော့အသေးချပဲပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင် ban out ဖြစ်နိုင်တယ်။ဘာလို့ဆိုတော့ကျမတို့စီးပွားရေးလုပ်ငန်းတစ်ခုလုပ်တယ်ပဲဖြစ်စေ professional တယောက်အလုပ်လုပ်တာပဲဖြစ်ဖြစ်တနေ့လုပ်ငန်းဆောင်တာတွေကအများကြီးပေါ့နော်အဲ့တော့အဲ့လိုလုပ်ငန်းဆောင်တာတွေအများကြီးဖြစ်တဲ့အချိန်မှာကိုကအဲ့ဒါတွေအကုန်လုံးဥမာခုနပြောမယ်ဆိုလို့ရှိရင်တော့ဒါ Facebook မှာထားလိုက်ပါတော့ customer တွေကကိုလာမိတယ်အယောက်100လောက်တပြိုင်နက်တည်းမေးလာတဲ့အချိန်မှာကိုက admin ပဲ2ယောက်ထားဒါကိုအတွက်ကဒါကို manually ပြန်ဖြေဖို့က ban out ဖြစ်နေမှာပဲပြီးရင်တော်တော်များများလာမေးတဲ့မေးခွန်းတွေ queries တွေကတူနေတယ်ဆိုလို့ရှိရင်ဒီနေရာမှာကျမတို့က AI chatbot လေးကိုသုံးလိုက်မယ်ဆိုလို့ရှိရင်ကြတော့ तू ကအနည်းဆုံးတစ်ဆင့်ကိုယ့်ရဲ့ assistant အနေနဲ့ဖြည့်ပေးနေတဲ့အတွက်ကြောင့်မလို့ကိုလိုအပ်တဲ့အချိန်မှသာဝင်ပြီးတော့မှဖြည့်ရုံပဲပေါ့နော်အဲ့တော့ကျမတို့ကမလိုအပ်တဲ့နေရာတွေမှာကျမတို့ရဲ့ဒီ working စွမ်းအားတွေ energy တွေကိုသုံးနေကြမလို့ပဲနဲ့ကိုယ့်ရဲ့ဒီ energy တွေကိုဒီ business ကို grow ဖြစ်ဖို့ကို grow ဖြစ်ဖို့နေရာမှာသုံးလို့ရတယ်ပေါ့နောက်ဆုံးတစ်ခုကတော့ဒါပြောစရာတော့မလိုဘူးပေါ့နော်ကျမတို့ opportunity တွေကို miss ဖြစ်သွားနိုင်တယ်ကဲ၍များအခုဆိုရင်ဖြစ်နေပြီပေါ့နော်ဒီ agentic AI ခေတ်ဖြစ်လာတဲ့အချိန်မှာဒီ AI agent တွေအကြောင်းသိနေတဲ့သူနောက်ဆုံးပေါ့နော်ဒီ AI သုံးပြီးတော့မှအလုပ်လုပ်တတ်တဲ့သူနဲ့ AI မသုံးဘဲနဲ့အလုပ်လုပ်တတ်တဲ့သူနဲ့ရှင်းလာမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ career မှာပဲဖြစ်စေကိုယ့်ရဲ့ income potential မှာဖြစ်စေဒီ skills ကိုမထပ်ထားဘူးဆိုလို့ရှိရင်ကျမတို့ opportunity တွေအများကြီး loss ဖြစ်သွားနိုင်တယ်အခွင့်အလမ်းတွေအများကြီးဆုံးရှုံးသွားနိုင်တယ်ပေါ့နော်အားကြောင့်မို့လို့ prepare လုပ်ဖို့ကအရေးကြီးတယ်ပေါ့နော်အဲ့တော့ okay အဲ့ဆိုလို့ရှိရင်prepare လုပ်ချင်တယ်okay agentic AI ကလည်းလာပြီးprepare လုပ်ဖို့ကလည်းသိကြတယ်လုပ်ဖို့လို့အဲ့တော့ဘယ်လိုလုပ်ဖို့လို့လဲပေါ့ AI တွေကအများကြီးဘယ်လိုစရမလဲဒါနီးပညာရောမရင်းနှီးတဲ့သူရောစဖို့လွယ်လားပေါ့အဲ့လိုမျိုးပြောမယ်ဆိုလို့ရှိရင်ကျမတို့ဒီနေရာမှာအဆင့်လေး3ဆင့်ပေါ့နော်ကိုတိုင်းစတင်ဖို့အတွက်ကိုအဆင့်လေး3ဆင့်ကိုကျမတို့ recommend ပေးခြင်းတယ်ပထမအဆုံးတစ်ဆင့်ကတော့ဗာလဲဆိုလို့ရှိရင်ကျတော့ landscape ကိုကျမတို့နားလည်ဖို့လိုတယ်ပေါ့နော် landscape ကိုနားလည်ဖို့ဆိုတော့okay AI သင်မယ်ဆိုပြီးတော့မှ Python ကြီးသင်တိုင်းဒီ coding တွေတွားတက်ရမှာလားဆိုတော့မဟုတ်ဘူးပေါ့နော်ဒီနေ့ခေတ်မှာကျမတို့ no coding ကိုလေ့လာစရာမလိုဘူး coding ကိုသိစရာမလိုဘဲနဲ့ကိုဒီ AI agent တွေတိဆောက်လို့ရနေပြီကိုက AI agent ဆိုတာဘာလဲဆိုပြီးတော့မှသိဖို့ပဲလိုတယ်အဲ့တော့ကျမတို့ခုနပြောသွားသလို generative AI ကအဖြေတွေကိုပေးတယ် agentic AI က action တွေကို take လုပ်တယ်ဆိုတာလေးကိုအရင်ဦးဆုံး understand landscape လေးကိုနားလည်သွားမယ်ပြီးရင်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင် experiment လုပ်ကြည့်မယ်ဘာလို့ theory တွေဘလောက်ပဲပြောနေကျွန်မဒီ webinar မှာဘလောက်ပဲ agentic AI ကတော့ဘလို့သူတို့ကဘလို့ perform လုပ်တာဘလို့မျိုးတွေရှိတယ်အဲ့လိုမျိုးဘလောက်ပဲပြောနေကိုယ်တိုင်းလုပ်ကြည့်မှဒါကဘာလဲဆိုတော့ကိုကသိမှာအဲ့တော့ theory တွေကကိုယ်ကောင်းထဲမှာမဝင်စေဘူးပေါ့နော်ကိုယ်တိုင်လုပ်ကြည့်မှဒါ okay ဒါကတော့ AI agent ဆိုတာဒါပါလားဒီလိုအလုပ်လုပ်ပါလားဆိုပြီးတော့မှဒီ simple step လေးကနေပြီးတော့မှစလိုက်မယ်ဆိုလို့ရှိရင်ကြတော့တဖြည်းဖြည်းချင်းပေါ့နော်ကိုယ့်ရဲ့လက်ရှိအလုပ်မှာဥမာကိုက HR ဖြစ်စေ finance ဖြစ်စေဒါမှမဟုတ် business owner ဖြစ်စေပေါ့နော်ကိုယ့်ရဲ့နေ့စဉ်လုပ်နေတဲ့အလုပ်ဒီ apply to your work ပေါ့နေ့စဉ်လုပ်နေတဲ့အလုပ်မှာထက်ခါလုပ်နေတဲ့အရာတွေရှိတယ်အဲ့ဒီထက်ခါလုပ်နေတဲ့အရာတွေကိုကျမတို့က AI agent စောက်ပြီးတော့မှသူ့ကို handle လုပ်ခိုင်းလို့ရတယ်ပြောမယ်ဆိုတော့ကျမတို့အများတန်းပေါ့နော်လုပ်တင်ရမ်းများတဲ့ချိန်မှာပြောလို့ရှိရဲပေါ့ဘာလဲဆိုရင်ကနှစ်ကိုသာခွဲထားလိုက်ခြင်းနဲ့ဆိုအဲ့လိုမျိုးနှစ်ကိုခွဲလို့ရနေဘာလို့ကိုလောက်နီးပါ sorry ကိုလောက်နီးပါအရေးချင်းရှိတယ်ကိုလောက်နီးပါ knowledge ရှိတယ် AI agent ကိုကတိဆောက်လို့ရနေပြီဒါပေမဲ့တခါတည်းတိဆောက်လို့ရမှာလားဆိုတော့မဟုတ်ကျမတို့ကဖြည်းဖြည်းချင်းပထမဦးဆုံးဒီ small scale ဖြစ်တဲ့ရိုး simple agent လေးကိုအရင်ဆုံးတိဆောက်ရင်းနဲ့မှာကိုယ့်အတွက်တကယ်အသုံးဝင်တဲ့ agent ကိုစောက်ပြီးတော့မှသုံးလို့ရနေပြီပေါ့ sorry ပါโอเคအဲ့တော့ဒီအခြေအနေကြီးရောက်လာပြီပေါ့နော်အဲ့တော့အဲ့ဆိုလို့ချင်းအခုမှ ChatGPT တောင်မှသုံးလို့ကောင်းတော့မှရှိသေးတယ်ဒါတွေကလိုက်ပြီးတော့မှလေ့လာရအောင်လားပေါ့နော်အဲ့တော့လေ့လာရအောင်မလားဆိုတာကြတော့ဘာလဲဆိုရင်ကြတော့ဘယ်အရာပဲဖြစ်ပေါ့နော်တခုခုကိုကျွမ်းကျင်ဖို့ master ဖြစ်ဖို့ဆိုတာ it takes time အဲ့တော့ကိုကအခုစောစထားနိုင်မှသာကျမတို့ကဒီနေရာမှာစောလေးလှုပ်ထားနိုင်မှသာနောက်မှပြန်ပြီးတော့မှ
ဘာလို့ဆိုနီးပညာတောက်လျှောက်ကိုထင်တာထက်ကိုပို့ပြီးတော့မှမြန်မြန်ဆန်ဆန်ပြောင်းလဲနေရပေါ့အဲ့လိုမြန်မြန်ဆန်ဆန်ပြောင်းလဲနေတဲ့အချိန်မှာကိုရဲ့လေ့လာဖို့အချိန်ကိုလည်းကိုကပေးရအောင်အဲ့တော့လက်ရှိ prepare လုပ်ထားမှသာနောက်မှ catch up လုပ်တာထက်ကိုပို့ပြီးတော့မှအများကြီးအထောက်အကူဖြစ်တယ်ပေါ့နော်အဲ့တော့ဒီကဘာကြီးနဲ့ဒီနီးပညာတွေကတော့ဒီ ask reply kit ကနေပြီးတော့မှပေါ့နော် action လုပ်နိုင်တဲ့ဒီ agentic AI kit ကိုရောက်နေပြီအဲ့တော့အဲ့လိုရောက်နေတဲ့အချိန်မှာကိုကအခုကစပြီးတော့မှလေ့လာမယ်ဆိုလို့ရှိရင်ဒါအချိန်အများကြီးရသေးတယ်ကိုအတွက်အချိန်ရှိသေးတယ်ကိုအများကြီးသိလို့လေ့လာလို့ရသေးတယ်ပေါ့နော် Okay it's my son အဲ့တော့ပထမအောင်ဆုံးပြောတာတွေကတော့ပြီးသွားပြီပေါ့နော်ပြောတာတွေကပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အခုဒီနေ့ဒီနေရာမှာအတူတူပေါ့နော်လေးလာခြင်းတဲ့အရာလေးကတော့ဘာလဲဆိုလို့ရှိရင်ကြတော့ကိုယ့်ရဲ့ကိုယ်ပိုင် agent ကိုGemini သုံးဖို့ကြမယ်ထင်ပါတယ် Google Gemini ပေါ့နော် ChatGPT လိုမျိုးဒီ Google မှာရှိတဲ့ Gemini ဆိုတာရှိတယ်အဲ့ဒီ Gemini လေးမှာကိုယ့်ရဲ့ကိုယ်ပိုင် simple agent လေးကိုဘယ်လိုမျိုးစောက်လို့ရလဲဆိုတာလေးကိုဒီမှာအတူတူတစ်ချက်တောက်ပြသွားမယ်ပေါ့နော်အဲ့တော့သူ့ရဲ့နီးလန်းလေးကတော့ရှင်းတယ်ပထမဦးဆုံးဒီGemini ကိုသွားလိုက်မယ်ပေါ့နော်အဲ့တော့ကျွန်မဒီမှာဒါကတော့အဆင့် step by step လေးကိုပြောထားတာပေါ့နော်ဒါပေမဲ့လည်းတစ်ခါတည်းhands on လုပ်ပြသွားလိုက်မယ်ဒီနေရာမှာ okay okay အားလုံးမြင်ရပြီလို့ထင်ပါတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကပထမဦးဆုံးဒီ Gemini ကိုရောက်ပြီပေါ့နော်ဒီ gemini.google.com ကိုရောက်ပြီဆိုလို့ရှိရင်ကြတော့သူ့ရဲ့ဒီဘက် menu လေးမှာဘာလဲဆိုတာရှိလဲဆိုလို့ရှိရင် explore gem ဆိုတာရှိတယ်အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုလို့ရှိရင်သူကဘာရောက်သွားလဲဆိုတော့ my gem ဆိုတာရှိတယ်အဲ့တော့ဒီနေရာကဘာလဲဆိုလို့ကျွန်တော်တို့ရဲ့ပထမဦးဆုံး AI agent simple AI agent လေးကိုစောက်ဖို့အတွက်စလို့ရတဲ့နေရာပေါ့အဲ့တော့ဒီထက်ပိုပြီးတော့မှနောက်ထပ်ပေးလို့ဖို့ကတော့အများကြီးရှိတယ်ပေါ့ဒါပေမဲ့ကျွန်တော်တို့စဖို့အတွက်ကဒီနေရာလေးကတော်တော်လေးကိုကောင်းတဲ့ကြောင့်ကျွန်တော် recommend ပေးတယ်အဲ့တော့ကိုပိုင် agent လေးစောက်ဖို့အတွက်ဆိုလို့ရှိရင်ဒီမှာ new gem ဆိုပြီးတော့ကျွန်တော်တို့နှိပ်လိုက်ရတယ်အဲ့တော့ new gem ဆိုပြီးတော့နှိပ်လိုက်ချင်မှာသူကဘာပေါ်လာလဲဆိုလို့ရှိရင်ကြတော့ဒါကကျွန်တော်တို့ရဲ့ simple ဖြစ်တဲ့ custom AI agent လေးအဲ့တော့ကျွန်တော်တို့မှာနေ့စဉ်နဲ့အမျှ ChatGPT နဲ့သုံးနေတယ် Gemini နဲ့သုံးနေတယ်ဆိုရင်တော့မှကျွန်တော်တို့ repetitive အများတန်းသုံးနေတဲ့အရာတွေရှိတယ်ပေါ့နော်အဲ့ repetitive သုံးနေတဲ့အရာတွေကိုကျွန်တော်တို့ကဒီ AI agent လေးတက်စောက်ပြီးတော့မှထားလိုက်မယ်ဆိုလို့ရှိရင်ကြတော့ဒီ AI agent ကဒါကိုပဲသူက specific လုပ်တာဒီ objective ဒီ goal ကိုပဲ specific ကိုလုပ်ပေးတာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ဘာကိုတူစောက်လိုက်မလဲဆိုလို့ရှိရင်ကြတော့တူတူစောက်ကြည့်မယ်အရာကကြတော့ဟိုဟာလေးလုပ်ကြည့်ကြမယ်နော် AI agent idea ဆိုပြီးတော့မှစောက်လိုက်မယ်အကယ်၍ကိုက HR professional ဆိုလို့ရှိရင်ကိုက HR အမြဲတမ်း CV တွေကို screen လုပ်နေရတယ်ဆိုလို့ရှိရင်ဒီနေရာမှာဒါကိုယ့်အတွက် CV screener လုပ်ပေးမဲ့ agent လေးဒါမှမဟုတ်ကိုက finance သမားဆိုလို့ရှိရင်ကိုကစင်ရင်းနေနဲ့ပတ်သက်ပြီးအမြဲတမ်းလုပ်နေရတယ်ဆိုရင်ဒါ finance သမားလေးပြီးဒါမှမဟုတ်ကိုကနီးပညာသမားနီးပညာနဲ့ပတ်သက်ပြီးတော့အမြဲတမ်းချိန်မီအောင် update ဖြစ်အောင်လို့စာတွေအများတန်း like ဖတ်နေရတယ် research အများတန်း like လုပ်နေရတယ်ဆိုလို့ရှိရင်ဒီနေရာမှာ researcher လေးစောက်လို့ရတယ်ပေါ့နော်အဲ့လိုလေးစောက်ဖို့အတွက်ကျွန်တော်တို့ပထမဆုံးဘာလုပ်ရမလဲဆိုတော့ name ပေါ့ကိုပေးခြင်းနဲ့ဒီကိုယ့်ရဲ့ AI agent လေးကိုပေးခြင်းတဲ့နာမည်ပေါ့ကြိုက်တယ်လို့ပေးလို့ရတယ်ထပ်ထပ်မိုးလည်းပေးလို့ရတယ်အကုန်ပေးလို့ရတယ်ဒါပေမဲ့ကိုကသူ့ကိုသွားမေးတဲ့အချိန်မှာ तू ကဘာလုပ်လဲဆိုတော့ကိုကစောက်ဒီ agent ကိုဘေးလုတ်တက်သွားပြီဆိုတာနဲ့ကိုက agent အများကြီးစောက်လို့ရပြီအဲ့တော့ဒီ agent ရဲ့ name ကိုကြည့်လိုက်တာနဲ့ okay ဒီ agent ကတော့ငါအတွက်ဘယ်အလုပ်ကိုလုပ်ပေးမဲ့အရာလဲဆိုတော့သိဖို့အတွက်ကိုသူ့ကိုညီမတို့ကောင်းကောင်းလေး name တစ်ခုလေးပေးထားလိုက်တယ်ပေါ့ပြီးရင်ဒီနေရာမှာတော့အချိန်မကုန်အောင်လို့ကျွန်မကြိုပြီးတော့မှရေးထားလိုက်တယ်ပေါ့နော်အဲ့တော့သူ့ရဲ့ description ပေါ့ description ကကြတော့ဘာလုပ်တာလဲဆိုလို့ရှိရင်ကြတော့ okay ဒီ agent လေးရဲ့နာမည်ကတော့ AI agent idea တွေကို validate လုပ်ပေးဖို့ပေါ့နော်အဲ့တော့ description ကတော့ဘာလဲဆိုလို့ရှိရင် AI agent validator လေးဒီ professional တွေကိုကိုလုပ်ချင်တဲ့ကိုယ့်ရဲ့နေ့စဉ်ဘဝမှာကိုသုံးလို့ရမယ် AI agent ideas တွေကို develop လုပ်ပေးတဲ့နေရာမှာကူညီရမယ် agent လေးဆိုပြီးတော့မှသူ့ရဲ့ description ကိုပေးလိုက်တယ်။ဒီ description ပေးခြင်းအပြင်ကျွန်တော်တို့ okay ဒီ agent ရဲ့နာမည်ကိုကြည့်အောင်လည်းမသိဘူးဆိုလို့ရှိရင်သူ့ရဲ့ description ကိုသွားကြည့် okay ငါဒီ agent လေးကိုတော့ဒီ AI agent idea တွေ validate လုပ်ဖို့အတွက်စောက်ခဲ့တာပဲဘေးလုပ်ခဲ့တာပဲဆိုတော့ကိုကမှတ်မိသွားတယ်။ဒါမှမဟုတ် HR ဆိုလို့ရှိရင်လည်း HR screener အတွက် CV တွေကို screen လုပ်ဖို့အတွက်စောက်ခဲ့တာဆိုတော့ကိုကမှတ်မိသွားတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျွန်တော်တို့ဗာလဲဆိုလို့ရှိရင် instruction ဆိုတာကတော့ကျွန်တော်တို့ဒီနေ့ AI အခွန်နဲ့ဆိုလို့ရှိရင်တော့ prompt ပေါ့ဒီ agent လေးကဘာလုပ်ရမှာလဲသူ့ရဲ့ specific role ကဘာလဲသူ့ရဲ့ text တွေကဘာလဲအဲ့တော့ကျွန်တော်တို့ prompt ကိုကောင်းကောင်းပေးနိုင်ရင်ပေးနိုင်သလားသူကအလုပ်ကောင်းကောင်းပို့ပြီးတော့မှလုပ်နိုင်တယ်ပေါ့နော်အဲ့တော့ဒီနေရာမှာprompt ကိုသူနဲ့ပတ်သက်တဲ့ prompt ကိုရေးကြမယ်ပေါ့နော် prompt ကိုလည်းကိုကအစအဆုံးကိုရေးနေကြမလို့ဒါဒီနေ့ခေတ် AI နေရဲ့အကူအညီနဲ့ကျွန်တော်တို့အများကြီးသုံးလို့ရပြီပေါ့နော်အဲ့ဒီအပြင်ကိုဘာလုပ်လို့ရလဲဆိုလို့ရှိရင်ကိုရေးထားတဲ့ဒီ prompt ကိုဒီမှာ
Gemini ကိုသုံးပြီးတော့မှပို့ပြီးတော့မှကောင်းအောင်လို့အတွက်လည်းပြန်ပြီးတော့မှ rewrite လုပ်လို့ရတယ်အဲ့တော့ तू ကသူ့ကိုဘာလုပ်လိုက်မလဲဆိုလို့ရှိရင်ပထမဆုံးနဲ့ကျမတို့ AI agent စောက်လိုက်ပြီဆိုလို့ရှိရင်သူ့ရဲ့ role ကိုသတ်မှတ်ပေးလိုက်တာအဲ့တော့ AI agent ကို AI agent လို့မမြင်မဲနဲ့ကိုကဝန်ထမ်းတစ်ယောက်ခန့်လိုက်တယ်ပေါ့နော်ဥပမာကိုယ့်ရဲ့ဒီဝန်ထမ်းကဒီ AI agent idea တွေကို validate လုပ်ပေးမယ်သူဒီဝန်ထမ်းက CV တွေကို screen လုပ်ပေးမယ်သူအဲ့တော့ဒီဝန်ထမ်းကျမတို့ဝန်ထမ်းတစ်ယောက်ခန့်တော့မယ်ဆိုလို့ရှိရင် JD ပေးရတယ် job description ပေးရတယ်လို့မျိုးပဲသူ့ကိုလည်း job description ပေးလိုက်တာပေါ့ဒီမင်းရဲ့ objective ကတော့ဒါမင်းလုပ်ရမယ့်တာဝန်တွေကတော့ဒါမင်းရဲ့ goal ကတော့ဒါပြီးရင်ဘယ်လိုပုံစံမျိုး behave လုပ်ရမလဲဘယ်လိုပုံစံမျိုး तू ကအကယ်၍ဒါ conversational style agent ဖြစ်ခဲ့ဆိုရင်ဘယ်လို converse လုပ်ရမလဲဥပမာအကယ်၍မှာ customer service ဆိုရင်ဒါ politely ပေါ့ကြီးရင်ကြီးကြီးနဲ့ယူယူတတပြောရမယ်အဲ့တော့ overall tone နဲ့ဘယ်လိုမျိုးပြောရမလဲဒါမှမဟုတ်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ coach ဆရာမတွေပါတယ်ပေါ့နော်ကိုအတွက် assistant coach လေးစောင့်အဲ့ဆိုလို့ရှိရင်ဒါ coach တစ်ယောက်ကမေးတဲ့မေးခွန်းတွေ coach တစ်ယောက်လိုက်နာတဲ့ principle တွေကိုကျွန်တော်တို့ဒီ instruction ထဲမှာတေချာထည့်ထားလိုက်မယ်ဆိုလို့ရှိရင် तू က coach အနေနဲ့ကိုယ့်ရဲ့ assistant coach အနေနဲ့ကိုသူကကိုကူညီပေးလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းတခြားတစ်ယောက်ကိုသူကိုယ့်ရဲ့ coach အနေနဲ့တွားပြီးတော့မှအဆိုင်ချထားလို့ရတယ်ကိုယ့်စီကိုရောက်မလာခင်ကိုယ့်ရဲ့ coach နဲ့လုပ်လို့ရတယ်ပေါ့အဲ့တော့သူ့ရဲ့ဒီ objective နဲ့ပတ်သက်တဲ့သူ့ရဲ့ goal နဲ့ပတ်သက်တဲ့အရာတွေကျွန်တော်တို့ဒီထဲမှာရေးထားလိုက်မယ်ရေးပြီးသွားလို့ရှိရင် AI agent လေးရဲ့နောက်တစ်ခုကတာရာကြပါလဲဆိုတော့ကျွန်တော်တို့ agent တွေကခုနသူမေးတာကိုပြန်ဖြေရုံပဲမဟုတ်ဘူးခုန ChatGPT တို့ Gemini တို့သူတို့ train ထားတဲ့ data ပေါ်မှာကျမတို့ပြန်ဖြေတာမဟုတ်ဘဲနဲ့ကျမတို့လိုချင်တဲ့ objective နဲ့ role အတွက်ကိုဒီအရာလေးကိုကျမတို့ကကိုယ်တိုင်အတွက်ကိုပြန် train ပါအဲ့တော့သူ့အတွက်ဘာလို့လဲဆိုလို့ရှိရင်ကြတော့ knowledge ဆိုတာလိုတယ်အဲ့တော့ agent တိုင်းအတွက် knowledge လိုမှလားဆိုလို့ရှိရင်တော့မဟုတ်ဘူးဒါပေမဲ့ခုနလိုမျိုးပေါ့နော် lifestyle coach psychological coach ဆိုတာ तू လိုက်နာရမယ့် principle တွေ तू လိုက်နာရမယ့်နည်းလမ်းတွေ तू လိုက်နာရမယ့် rules တွေဆိုတာရှိတယ်အဲ့လို rules တွေကရှိခဲ့ပြီဆိုလို့ရှိရင်ကျတော့ကျွန်တော်တို့ဒီနေရာမှာသူ့ရဲ့ knowledge အနေနဲ့ထည့်ပေးလိုက်တယ်ဆိုလို့ရှိရင်ဒီ AI agent လေးကဒီ knowledge တွေရှိတယ်ဥပမာကိုကစာတအုပ်ကိုဖတ်ရင်ဒီ knowledge ရသွားတယ်လို့မျိုးပဲ तू ကလည်းဒီစာတအုပ်ကိုဖတ်ထားတဲ့ knowledge ကိုသူ့ကို train လို့ရတယ်ဒါပေမဲ့ကောင်းတဲ့တစ်ချက်ကတော့ तू စာတအုပ်ဖတ်တာရမ်းမြန်တယ်ပေါ့နော်ဥပမာအဲ့တော့သူ့ကိုဒီ website ကြီးတစ်ခုလုံးပဲပေးပြီးရင် document တွေအများကြီးပဲပေးပြီးရင်ကိုကအကယ်၍များ HR resume screener လုပ်မယ်ဆိုလို့ရှိရင် तू က CV 10ဆောင်လောက်ကို तू တစ်ခါတည်းအမြန်ဖတ်လိုက်လို့ရတယ်ဒါပေမဲ့ကိုရီဆိုလို့ရှိရင်တော့အချိန်တစ်ခုယူမယ်အဲ့တော့ကိုတိဆောက်တဲ့ကိုဘေးလုပ်တဲ့ AI agent အပေါ်မှာမူတည်ပြီးတော့မှကိုပေးရမယ့် knowledge ကလည်းကွာခြားတယ်ပေါ့အဲ့တော့ကျမတို့ AI agent တစ်ခုမှာဆိုဘာတွေအဓိကပါလဲဆိုလို့ရှိရင်သူ့ရဲ့prompt ကအရေးကြီးတယ် prompt ကောင်းကောင်းရေးနိုင်လေသူကကောင်းကောင်းအလုပ်လုပ်နိုင်တယ်ပဲပြီးရင်နောက်တစ်ခုကကြပါလဲဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ knowledge ကောင်းကောင်းပေးနိုင်တယ်ဆိုလို့ရှိရင်ဒီ knowledge ကိုအသုံးချပြီးတော့မှသူကဒီ knowledge ရဲ့သူ့ရဲ့ instruction နဲ့ပေါင်းပြီးတော့မှသူကောင်းကောင်းအလုပ်လုပ်သွားနိုင်တယ်နောက်တစ်ခုကတော့ tools ပေါ့နော်ဒါပေမဲ့ဒီနေရာမှာကတော့သူကGemini မဲ့ဖြစ်တဲ့ကြောင့်မလို့ tools ရေလို့မလုပ်ချိတ်မထားဘူးပေါ့နော်ပုံမှန်ကျမတို့ agent တွေစောက်ပြီးဆိုလို့ရှိရင်တော့ tools တွေအများကြီးသုံးလို့ရတယ်ပေါ့နော်အဲ့ဒါပြီးကြရင်တော့ example လေးနဲ့တစ်ချက်ပြောတာအဲ့တော့ဒီနေရာမှာကျွန်မGoogle Drive ထဲရောက်ဥပမာကိုက CV 10ဆောင်ကိုသူ့ကိုဖတ်စေချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ Google Drive ထဲမှာ CV တွေထည့်မဲ့ folder တစ်ခုစောက်ထားပြီးတော့မှကိုကအမြဲတမ်းအဲ့နေရာမှာ CV တော့ထည့်တယ်ဆိုလို့ရှိရင်သူက HR screening လုပ်ပေးတယ်အဲ့ပြီးထိုနည်း၎င်းပဲ principle တွေခုန coaching လုပ်မဲ့ principle တွေ counseling လုပ်မဲ့ principle တွေသူ့ကိုသွားထည့်ပေးရဆိုလို့ရှိရင်ဒီ knowledge ကိုသူကရသွားတယ်ပြီးတော့နောက်ထပ်ကောင်းတဲ့တစ်ချက်ကကျတော့ဘာလဲဆိုရင်ကျွန်တော်တို့အကယ်၍များဟိုဘက်က generative ဖြစ်တဲ့ဟိုမှာလဲပေါ့နော်ဒီလိုမျိုး document တွေထည့်ပြီးတော့မေးလို့ရတာပဲဘာကွာလဲဆိုလို့ရှိရင်ဒီနေရာမှာကျမတို့ထည့်လိုက်တဲ့ knowledge ကကျမတို့ရဲ့ Google Drive ထဲကိုပဲရောက်သွားမှာဒီဟိုကသူတို့ရဲ့ဒီ generative ဟိုတွေကိုမရောက်သွားဘူးအဲ့တော့ဒီနေရာမှာကျမတို့ထည့်လိုက်တဲ့ data ကျမတို့ရဲ့ဒီအနည်းဆုံးပေါ့နော်အနည်းဆုံးတော့ဒီ Google Drive ထဲ personal ထဲမှာပဲရှိနေမှာပေါ့အဲ့တော့ကိုယ်တိုင်က professional ဒီ Microsoft တို့ဘာလို့သုံးတယ်ဆိုလို့ရှိရင်တော့ Microsoft မှာလည်းဒီလိုမျိုးagent create လုပ်လို့ရတယ် platform ရှိတယ်ဒီ Copilot နဲ့လုပ်လို့ရတယ်ဒါပေမဲ့ဟိုpowerful ကတော့ပြောမယ်ဆိုလို့ရှိရင်တော့ဒီ ChatGPT နဲ့ Gemini လောက်တော့အခုထက်ထိတော့သူက powerful မဖြစ်သေးဘူးဒါပေမဲ့ functionality အရာတော့ agent တွေတိစောက်လို့ရနေပြီပေါ့နော်အဲ့တော့ဒီနေရာမှာကျွန်မexample အနေနဲ့ file တစ် file ပေါ့နော် file တစ် file သူ့ကိုထည့်လို့ရတယ် file လဲထည့်လို့ရတယ်လို့ဘာလဲထည့်လို့ရလဲဆိုလို့ရှိရင် folder လိုက်လဲသွားပြီးတော့မှထည့်လို့ရပြီးတော့အဲ့ folder ကိုလည်းကိုကအမြဲတမ်းခြေနေနဲ့အများပြောင်းလဲနေလို့ရတယ်သူ့ရဲ့ knowledge ကိုပြောင်းလဲပြီးတော့မှပြန်ပြီးတော့မှလုပ်နေလို့ရတယ်အဲ့တော့အားလုံးပြီးသွားပြီဆိုလို့ရှိရင်ကြတော့ okay ကျမရဲ့ဒီ AI agent လေးကနာမည်လည်းပေးပြီးသွားပြီ description လည်းရပြီးသွားပြီသူလုပ်ရမယ့်အလုပ်တွေ instruction တွေလည်းတေချာကောင်းကောင်းပေးပြီးသွားပြီသူသိရမယ့် knowledge တွေလည်းသူ့ကို equip လုပ်ပြီးသွားပြီဆိုလို့ရှိရင်ကျမတို့ဒီနေရာမှာ save လုပ်လိုက်မယ်ဆိုလို့ရှိရင်ကြတော့ဒီ AI agent လေးကိုစပြီးတော့မှကိုကခိုင်းလို့ရပြီပေါ့အဲ့တော့သူ့ရဲ့အလုပ်ကိုခိုင်းလို့ရအဲ့တော့
ဒါအမြဲတမ်း AI agent လုပ်ဖို့လိုလားဆိုလို့ရှိရင်တော့မလိုဘူးပေါ့နော်ကိုကတစ်ခါတလေမှလိုတာတို့အရာတို့ဆိုလို့ရှိရင်တော့ကျွန်တော်တို့ generative AI ကအများကြီးအသုံးဝင်နေတော့မယ်ဒါပေမဲ့ကို့မှာနေ့စဉ်နေ့တိုင်းထက်ခါလုပ်တဲ့အလုပ်ဆိုတာရှိတယ်ပြီးအဲ့ထက်ခါလုပ်တဲ့အလုပ်ကိုကျွန်တော်တို့ consistently လုပ်ချင်တယ်တစ်ခါကြရင်ဒီပုံတစ်မျိုးတည်းကိုပဲမတူညီသော requirement နဲ့အများကြီးထုတ်နေတာရှိအဲ့ကြလို့ရှိရင်လည်းဒီ image creator agent လေးစောက်ထားလိုက်မယ်ဆိုရင် तू ကဒီ AI agent စောက်ထားပြီးတော့မှဒီ AI agent မှာပဲကျွန်တော်တို့တွားမေးနေမယ်ဆိုလို့ရှိရင်ကြတော့သူ့ရဲ့အဖြေပေါ့နော်သူပေးမဲ့ response က consistent ဖြစ်တယ်အဲ့တော့ဒီမှာမပြောမနေပဲနဲ့တခါတည်းပြလိုက်မယ်ပေါ့နော်အဲ့ဆို okay ဒါကကျွန်တော်တို့ရဲ့ AI agent idea validator အဲ့တော့သူ့ကိုဘယ်မှာသွားရှာရမလဲဆိုလို့ရှိရင်ဒီမှာ Gemini ရဲ့အပေါ်မှာကိုယ့်ရဲ့ gems အနေနဲ့ရှိနေပြီဒီဘေးဘက်လေးမှာပေါ့အဲ့တော့ကျမတို့ကဒီ task နဲ့ပတ်သက်ပြီးကိုနေ့စဉ်နဲ့အမျှလုပ်တဲ့အလုပ်ကိုကိုကတေးသေးချာချာ agent ပေးလုပ်ပြီးတော့မှ train ထားပြီးပြီဆိုလို့ရှိရင်ဒီအလုပ်ကိုပဲကျမတို့နေ့စဉ်ထက်ခါလုပ်မယ်ဆိုလို့ရှိရင်ဒီအောက်မှာဟိုလိုတိုင်းသွားပြီးတော့မှ check create လုပ်နေစရာမလိုဘဲနဲ့ကိုဒီ AI agent လေးတက်တိဆောက်ထားတဲ့အတွက်ကြောင့်မို့လို့ကိုယ့်အတွက် consistent ဖြစ်တဲ့အဖြေတွေ consistent ဖြစ်တဲ့ results တွေကိုအများတန်းပေးဖို့အတွက်ကို AI agent တစ်ခုကိုစောက်ထားလို့ရပြီပေါ့နော်အဲ့တော့ကိုကဒီ AI agent idea နဲ့ပတ်သက်ပြီးတော့မှလုပ်တော့မယ်ဆိုလို့ရှိရင်ဒီ gem လေးကိုသွားပြီးတော့မှတာမန်ကျမတို့လုပ်တယ်လို့မျိုးလုပ်လိုက်အောင်မယ်အဲ့တော့သူက AI agent ဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ generative AI လို့တော့သူမေးချင်ရတွေသွားမေးနေလို့မရဘူး။ဘာလို့ဆိုတော့သူ့ရဲ့ specific scope ကဒီ AI agent idea validator ပဲ။ဥပမာ HR screening HR CV screen လုပ်ဖို့အတွက်ဆိုသူက CV screen အတွက်ပဲသူ့ကိုတခြားနဲ့ပတ်သက်တဲ့ topic သွားမေး तू ကမသိဘူး။ဘာလို့ဆိုတော့ဒါကသူ့ရဲ့ तू က specialist ဖြစ်သွားတာ generalist မဟုတ်တော့ဘဲနဲ့ specialist ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ result တွေကိုကျမတို့ယုံကြည်လို့ရတယ်။တေးချာသုံးလို့ရတယ်။ဟိုဘက်က generalist ဖြစ်တဲ့ AI ထက်စာလို့ရှိရင်ပေါ့နော်။အဲ့ဒါကြောင့်လဲဒီလိုမျိုး AI agent တွေကကျမတို့တဖြည်းဖြည်းချင်းပေါ့နော်ကျမတို့ရဲ့နေ့စဉ်ဘဝမှာလည်းဝင်ရောက်လာပြီအဲ့တော့ကိုရိုင်းကလည်းဘေးလုတ်ထားဖို့ဘေးလုတ်တက်ဖို့လိုတယ်ကိုယ့်ရဲ့နေ့စဉ်ဘဝမှာဒီ generative AI ကိုလည်း73နေရအောင်ပါပဲဒါပေမဲ့ကိုယ့်ရဲ့နေ့စဉ်ဘဝမှာကို repetitive task တွေအများနဲ့လုပ်နေတဲ့အရာတွေရှိရဆိုလို့ရှိရင်လည်းကျမတို့ AI agent လေးတွေ create လုပ်ပြီးတော့မှသုံးလို့ရပြီဒီတစ်ခုတည်းနဲ့မဟုတ်ဘဲနဲ့ပေါ့နော်တခြားသော AI agent create လုပ်လို့ရတဲ့ tools တွေလည်းအများကြီးရှိနေပြီပေါ့အဲ့တော့ဒါလေးကတော့ဒီ Gemini နဲ့ဘယ်လိုမျိုး AI agent create လုပ်လဲဆိုတော့ tutorial လေးပေါ့နော်အဲ့တော့ဒီမှာဟိုအလေးကိုပြန်သွားလိုက်မယ်နော်တော့အဲ့ဆို AI agent ရဲ့ example လေးတွေပေါ့နော်ကျွန်တော်ဒီနေရာမှာတစ်ချက်ပြချင်တာဟို AI agent automated example လေးတွေပေါ့ဒါကတော့ကျွန်တော်တို့ဟို Kia AI ရဲ့ client တွေအတွက်ကောပြီးတော့ကိုယ့်ရဲ့ in house အတွက်ကော develop လုပ်ထားတဲ့ agent လေးတွေ auto AI solution လေးတွေပေါ့အဲ့တော့ပထမဦးဆုံးပြောချင်တဲ့ဒီပြချင်တဲ့ use case တွေကတော့ဘာလဲဆိုလို့ရှိရင်ကြတော့ဒီ researcher agent လေးပေါ့အဲ့တော့ကျမတို့ကခုနပြောနည်းပညာသမားပဲဖြစ်စေဆရာမပဲဖြစ်စေကျမတို့ research လုပ်နေတဲ့လူပဲဖြစ်စေဒီ internet မှာကိုလိုချင်တဲ့data တွေရဖို့ကိုသိချင်တဲ့ information တွေအများကြီးရဖို့ကိုအတွက် data တွေအများကြီးရဖို့အတွက်ကျမတို့က research အများကြီးလုပ်ရတယ်အဲ့လို research အများကြီးလုပ်ရတဲ့အချိန်မှာစာတွေအများကြီးဖတ်ရတယ်ဟို paper တွေအများကြီးဖတ်ရတယ်စာအုပ်တွေအများကြီးဖတ်ရတယ်သတင်းတွေအများကြီးလေ့လာရအဲ့တော့ကိုယ့်ရဲ့နေ့စဉ်ဘဝမှာအဲ့ဒီလိုမျိုးလေ့လာရတယ်ဆိုလို့ရှိရင်ကြတော့အဲ့ဒီဟာကမကုန်ဘူးဆိုလို့ရှိရင်တနေ့ကျမတို့အချိန်2နာရီ3နာရီကုန်တယ်ပေါ့နော်အဲ့တော့အဲ့ဒီနေရာမှာကျမတို့ဘာကိုသုံးနိုင်လဲဆိုလို့ရှိရင်ဒီ AI research ပေါ့ AI ကို research လုပ်ခိုင်းလိုက်တယ်သူ research လုပ်ခိုင်းရုံနဲ့မကဘဲနဲ့ခုနပြောတော့တာမန် research လုပ်တာကတော့ကျမတို့ generative AI မှာလုပ်လို့ရနေတော့မယ်ဒါပေမဲ့သူ research လုပ်ခိုင်းရုံနဲ့မကဘဲနဲ့ဘာလုပ်လိုက်လဲဆိုလို့ရှိရင်research လုပ်ပထမအဆုံး research လုပ်ပြီး research လုပ်ပြီးသွားလို့ရှိရင် research လုပ်လို့ရတဲ့ data တွေ information ကိုလူကိုယ်တိုင်လုပ်မယ်ဆိုလို့ရှိရင်လုပ်တဲ့ process လိုမျိုးပဲပေါ့နော် research လုပ်ပြီးတော့မှရလာတဲ့ data တွေအများကြီးကိုကျမတို့ဘာလုပ်မလဲဆိုရင်အားလုံးစုပေါင်းမယ်စုပေါင်းပြီးတော့မှ okay နောက်ဆုံးကိုယ့်အတွက် summary လေးပေါ့ကိုကဖတ်စရာလိုတဲ့ summary လေးပဲလုပ်ပေးပါဆိုပြီးတော့မှဒီ researcher agent တွေလုပ်လိုက်တယ်ဆိုလို့ရှိရင်အရင်ကကိုကဒီအနည်းဆုံးတော့2နာရီ3နာရီ information တွေအများကြီးဖတ်ဖို့သတင်းတွေအများကြီးဖတ်ဖို့ဒီ knowledge တွေအများကြီးရဖို့အတွက်ကို2နာရီ3နာရီကုန်နေရတယ်ဆိုလို့ရှိရင်じゃဒီ AI agent ကတေချာ deep research လုပ်ထားပြီးတော့မှ summarize လာပေးတဲ့အတွက်ကြောင့်မို့လို့ကျမတို့ကဒီပြောရမယ်ဆိုလို့ရှိရင်တော့ minute ပေါ့နော်ဒီ10မိနစ်2မိနစ်အလွန်ဆုံး5မိနစ်လောက်တွင်မှာ
ဒီ report ကိုတေချာရတယ်ပြီးတော့အဲ့ report ကိုကြည့်ပြီးတော့မှဒါကိုကလိုရ okay ဒါကတော့ဒီလို update တွေရှိတယ်ဆိုပြီးတော့မှဒီ research သူ research လုပ်ထားတဲ့ deep dive လုပ်ထားတဲ့အရာကိုပြန်ပြီးတော့မှကိုသိချင်မှဒါပြန် follow လုပ်အောင်မယ်ခုန research လုပ်ဖို့အချိန်တွေကုန်တဲ့2 နာရီ3 နာရီကိုလုပ်เสียမလို့တော့ဘူးပေါ့နော်ဒါကတော့ researcher agent လေးပေါ့နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ social media AI automation မှာသူကဘာလဲဆိုတော့ဒါကကျတော့ဟို online မှာကိုကပစ္စည်းရောင်းတယ်ပေါ့အဲ့ online မှာပစ္စည်းရောင်းပြီဆိုလို့ကျွန်တော်တို့ဒီနေ့ခေတ်ဆိုတာ social media မှာ active ဖြစ်ရပြီပေါ့နော်ကိုယ့်ရဲ့ social media အကောင့်မှာ Facebook မှာ Instagram မှာ TikTok မှာအဲ့ဒီမှာက content တွေတွားပြီးတော့မှ create လုပ်ရတယ်တင်ရတယ်အဲ့တော့တခါတလေ promotion ရှိမှတင်တာမဟုတ်ဘဲနဲ့နေ့စဉ်နေ့တိုင်းဒီကိုယ့်ရဲ့ customer တွေ user တွေနဲ့ engage ဖြစ်ဖို့အတွက်တင်နေရတဲ့ content တွေရှိတယ်ဥပမာကိုကကလေးပစ္စည်းရောင်းတယ်ဆိုလို့ရှိရင်ဒါမေမေတွေလိုက်နာရမယ်ချက်တို့မေမေတွေတတိထားရမယ်ချက်တို့အဲ့လိုမျိုး knowledge လေးတွေ engagement လုပ်တဲ့အရာလေးတင်ဖို့အတွက်ကိုကျွန်တော်တို့ကအကယ်၍မှာကိုတယောက်တည်းလုပ်တဲ့စီးပွားရေးဆိုလို့ရှိရင်အဲ့ဒါတွေကတကယ်တော့အချိန်အများကြီးကုန်တယ်ပေါ့အဲ့လိုကုန်တဲ့ကြောင့်မလို့ကျွန်တော်တို့ဒီ solution ကဘာလုပ်လိုက်လဲဆိုလို့ရှိရင်ကကြတော့သူက automate လုပ်ထားလိုက်တာပထမအဦးဆုံးကျွန်တော်တို့တိဆောက်တဲ့အချိန်မှာပဲဘေးလုပ်တဲ့အချိန်မှာပဲအချိန်ယူတယ်ဒါပေမဲ့ तू ကဘာလုပ်ပေးလဲဆိုလို့ရှိရင်နေ့စဉ်နေ့တိုင်းကို့အစားဒီ Facebook Instagram Pinterest TikTok တော့နော်ကိုကအကယ်၍ဗီဒီယိုတင်ခင်းနေဆိုလို့အဲ့ဒီမှာကို့အစားကိုကနေ့စဉ်တင်ပါဆိုပြီးတော့မှပြောထားလိုက်တယ်ဆိုလို့ရှိရင်ကိုကဘာမှလုပ်စရာမလိုဘာမှလုပ်စရာမလိုဘဲနဲ့ကျမတို့ဘာပဲလုပ်ဖို့လိုလဲဆိုလို့ရှိရင်ဒီနေရာမှာပေါ့နော်ဒီနေ့မှာတော့ဒီအလဲရပြထားတယ်ဒီနေ့မှာတော့ဒီလို themes လေးနဲ့ဒီလို style လေးနဲ့ဒီလို meanings လေးနဲ့contents လေး create လုပ်ပေးပါဆိုပြီးတော့မှသူ့ကိုပြောထားလိုက်တယ်ဆိုလို့ရှိရင်သူဒီ AI agent လေးကပထမဦးဆုံးအနေနဲ့ဒီခိုင်းထားတဲ့ topic ကိုပဲသူကယူတယ်ခိုင်းထားတဲ့ themes ကိုယူပြီးတော့ဒီ3မျိုးလောက်ကိုပဲ information ယူပြီးတော့မှဘာလုပ်ပေးလဲဆိုလို့ရှိရင်အဲ့ information ယူထားတဲ့3မျိုးပေါ်မှာမူတည်ပြီးတော့မှ Facebook အတွက် content ဆိုတဲ့နေရာမှာလဲစာသားရောဓာတ်ပုံရောimage ကောပေါ့နော်စာသားရော image ကောလုပ်တယ်ပြီးရင်ထိုနည်း၎င်းပဲ Instagram အတွက်ဆိုလဲအဲ့လိုပဲဆိုတော့ Facebook နဲ့ Instagram မှာတင်ရတဲ့ content တွေကမတူအဲ့တော့အဲ့လိုမတူညီတဲ့လိုအပ်တဲ့ content တွေအတွက်ကို तू ကတေးသေးချာချာရေးတယ်ရေးပြီးသွားတဲ့အချိန်မှာကျွန်တော်တို့ရေးရုံနေမကဘဲနဲ့တခါတည်း तू ကိုတန်းပြီးတော့မှတင်ခိုင်းထားလို့ရတယ်ဒီညနေည8 နာရီဆိုရင်ဒီ content တွေကို create လုပ်ပြီးတော့မှတင်လိုက်တော့ဆိုပြီးတော့သူ့ကိုပြောထားတယ်ဆိုလို့ရှိရင်ကိုကဘာမှလုပ်စရာမလိုတာဥမာဒီကျမတို့ရဲ့ဒီ sheet ထဲမှာဘယ်နေ့ဆိုရင်တော့ဘာတင်ဆိုပြီးတော့မှကိုကတစ်လစာထည့်ထားတယ်ဆိုလို့ရှိရင်သူ့ကိုတစ်လစာလက်လွှတ်ထားလို့ရတယ်။ तू ကတစ်လစာကိုတင်ပေးနေမှာပဲ။အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ကြတော့အများကြီးအထောက်အကူဖြစ်တယ်။ကိုယ့်ရဲ့အချိန်တွေကိုအများကြီး save ဖြစ်တယ်။ကဲပြီးတော့ကိုက online shop လုပ်တယ်ဒါပေမဲ့ကိုတယောက်တည်းပဲအရင်ဦးဆုံးလုပ်နေရတဲ့အချိန်မှာလူလည်းမခံနိုင်သေးဘူး။ဒီဒါမဲ့ကိုလုံးဝ focus လုပ်ရမယ့်အရာကဒါ customer တွေစိတ်ချမ်းသာဖို့ဒီ sales တွေများများရောင်းရဖို့အဲ့တော့ဒီ social media အတွက်ကိုကအချိန်မကုန်ဘူးဆိုလို့ရှိရင်တခြားတစ်ဖက်မှာကိုယ့်ရဲ့အချိန်တွေကို allocate လုပ်ထားလို့ရတယ်ပေါ့အဲ့ဒီအတွက်ကိုကူညီလို့ရဖို့အတွက်ကိုဒီ solution လေးအဲ့ဒါမျိုးကိုလည်းလုပ်လို့ရတယ်ပေါ့နော် AI automation နဲ့နောက်တစ်ခုကကျတော့ဗာလဲဆိုကျွန်တော်ကပြောခဲ့တဲ့အထဲမှာလည်းပါသွားတယ်ပေါ့နော် assistant လေးအဲ့တော့ကိုယ့်ရဲ့ဒီ web page မှာပဲဖြစ်စေကိုယ့်ရဲ့ Facebook မှာပဲဖြစ်စေနေ့စဉ်နေ့တိုင်းလာမေးနေတယ်ကျမတို့မြန်မာပြည်မှာဆိုတော့ဒါ Facebook admin လေးတွေခန့်ထားတယ်ပေါ့နော်အဲ့တော့ admin ကလည်းရှိမှာပဲ admin ကလည်းရှိနေဖို့လိုတယ်ဒါပေမဲ့ဘာလိုလာလဲဆိုလို့ရှိရင်ကြတော့အများအားမေးနေတဲ့အတူညီသောမေးခွန်းတွေအတွက်ကိုဒီ AI ကအရင်ဦးဆုံးဖြေနိုင်တယ်ဆိုရင် तू က24နာရီအလုပ်လုပ်နိုင်တယ်အဲ့တော့ customer ကဘယ်အချိန်ပဲလာမေး तू ကတာမန်မေးခွန်းလောက်ကိုတော့ तू ဖြေနေနိုင်ပါပဲဒါပေမဲ့ तू မဖြေနိုင်တဲ့မေးခွန်းကိုတော့လူကတော့ဝင်ဖြေပေးပါမယ်ဆိုပြီးတော့မှကိုကလောက်ထားတယ်ဆိုလို့ရှိရင်ကြတော့အနည်းဆုံးတော့ဥမာအရှိပိုင်းမှာဒီ customer အမြဲတမ်းလာမေးတဲ့တာမန် queries လောက်ကိုကသူ့ကို train ပေးထားမယ်ဒီ knowledge တွေပေးထားမယ်ဆိုလို့ရှိရင် तू ကကိုယ့်အစားဖြေပေးနေလို့ရတယ်ပေါ့အဲ့တော့အဲ့ဒီလိုမျိုး use case တွေအများကြီးရှိတယ်ပေါ့နော်ဒါကဒီ use case တွေကဒီမှာနေအဆုံးသတ်သွားတာမဟုတ်ဘဲနဲ့ကိုယ့်ရဲ့နေ့စဉ်ဘဝမှာကိုယ့်ရဲ့ career မှာကိုဘာလုပ်နေလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်အသိဆုံးပေါ့နော်အဲ့ဒီလိုအရာတွေကိုဒီ AI agent လေးတွေ create လုပ်ပြီးတော့မှ build လုပ်ပြီးတော့မှကိုယ့်ကိုအကူအညီဖြစ်စေဖို့အတွက်ကိုအများကြီးအသုံးချလို့ရနေပြီဆိုတဲ့အကြောင်းလေးကိုအဓိကပြောရင်းနဲ့ပဲဒီနေရာလေးမှာကျမရဲ့ talk လေးကိုအဆုံးသတ်လိုက်ရပါတယ်ဟိုဟာအဆုံးမသတ်ခင်ပေါ့နော်ဟို question and answer လေးလည်းဟိုတစ်ခါလေးရှိပါမယ်အဆုံးမသတ်ခင်ပေါ့နော်ကျမနောက်ဆုံးပေးချင်တဲ့ဒီဟိုဟာလေးကတော့ဘာလဲဆိုလို့ရှိရင်ဒါကျမတို့ရဲ့အဲ့တော့ဟိုပြောသွားတာလည်းအများကြီးပေါ့နော်ဒီ AI တွေကလည်းအများကြီးရှိတဲ့အချိန်မှာဥမာနောက်ဆုံး okay ဘာလို့ဆိုတော့ AI tools တွေအများကြီးရှိတာတော့မှပဲလိုက်လေ့လာလို့မပြီးသေးဘူးဒီ agentic AI ကလေ့လာမှာလားဆိုရင်တော့လေ့လာကတော့လေ့လာမှာပေါ့နော်ဒါပေမဲ့ it takes time အဲ့တော့တခါတည်းအများကြီးခေါင်းထဲမှာမှတ်ထားလိုက်ဖို့မလိုဘူးပေါ့နော်ကျမတို့ဒီ KIA ရဲ့ web page မှာဘယ်လိုမျိုးအကူအညီဖြစ်အောင်လုပ်ပေးထားလဲဆိုလို့ရှိရင်ဒါကျမတို့ရဲ့ web page လေးပေါ့နော် KIA
kia.ai kia.ai ဆိုပြီးတော့မှသွားလိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်တို့ဘာရှိလဲဆိုရင်ကကြတော့အကုန်လုံးအတွက်အဆင်ပြေအောင်လို့ဒီ discover AI tool ဆိုပြီးတော့မှနှိပ်လိုက်တယ်ဆိုလို့ရှိရင်generative AI tools တွေရောပေါ့နော်ဥပမာဒီအခုပြောသွားတဲ့ဒီ talk လေးဆိုလို့ရှိရင်ကျွန်တော် presentation ကိုဒါ presentation ပေါ့နော် presentation နဲ့ပတ်သက်တာဆိုတာကျွန်မ Gamma ကိုသုံးသွားအဲ့တော့ဒီအရင်တော့ဆိုရင် presentation တစ်ခုလုပ်ဖို့ slide တစ်ခုလုပ်ဖို့ဆိုတာဒါအချိန်အများကြီးကြာတယ် slide တစ်ခုချင်းစီတိုင်းမှာအဲ့တော့ဒီနေ့ခေတ်က AI တွေသုံးပြီးတော့မှကျွန်တော်တို့အများကြီးလုပ်လို့ရနေပြီပေါ့နော်အဲ့တော့အဲ့လို tools တွေကို like သိနေဖို့လေ့လာနေဖို့ကလည်းတစ်ခါကျမှတ်ထားပေမဲ့လည်းမေ့သွားတယ်ပေါ့နော်အဲ့တော့ဘာလုပ်လို့ရလဲဆိုကျွန်တော်တို့ဒီ Kia AI page မှာပေါ့နော်သူသုံးဝင်လို့ရတာကိုက KII page ကိုလာလိုက်မယ်လာလိုက်ပြီးသွားပြီဆိုလို့ရှိရင်ဥပမာကျွန်မထားလိုက်ပါတော့ presentation လုပ်ချင်တယ်ဆိုရင် presentation ရွေးလိုက်တယ်ဆိုလို့ရှိရင်သူကဒီမှာ Gamma ဆိုတဲ့အရာလေးကျွန်တော် recommend ပေးတယ်ပေါ့နော်။ဘာလို့ AI tools တွေကအများကြီးပဲဒါပေမဲ့ဒါနဲ့ပတ်သက်လို့ရှိရင်တော့ဒီ tools တွေကျွန်တော်တို့ကိုယ်တိုင်လည်းသုံးနေတဲ့ tools တွေပဲကျွန်တော် recommend ပေးတာပေါ့နော်။အဲ့တော့ဒီ tools လေးဆိုတာရှိမယ်အဲ့ tools လေးကိုဘယ်လိုသုံးလို့ရမလဲဆိုတော့ကြည့်မယ်ပေါ့နော်ဒါကlanding purpose only အတွက်ပဲကျွန်တော်တို့ထားတာပေါ့နော်ဘာ check မှပေးစရာမလိုဘူးအဲ့တော့ကိုက presentation လုပ်တော့မယ်ဆိုရင် presentation ကိုရှာလိုက်တယ်ရှာပြီးတော့မှ okay presentation အတွက်ဆိုတော့ဒီ tools လေးရှိတယ်အဲ့တော့ဒီ tools လေးကဘာလေးလဲဆိုပြီးတော့မှကျွန်တော်တို့ဖတ်လို့ရတယ်ဖတ်ကြည့်ပြီးတော့မှဒီ tools လေးကကိုယ့်အတွက်တကယ်အသုံးဝင်မလားဆိုပြီးတော့မှကြည့်ပြီးတော့မှအကယ်၍ဒီ tools လေးကိုသုံးကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်မှာ link လေးပေးထားပြီးတော့မှအဲ့ tools ကိုတိုက်ရိုက်သွားလိုက်ရုံပဲပေါ့နော်ထိုနည်း၎င်းပဲဥပမာကိုကဗီဒီယိုထုတ်ချင်တယ်ပေါ့အဲ့ဆိုလို့ရှိရင်ဒီဗီဒီယိုနဲ့ပတ်သက်တဲ့ကျွန်တော်တို့AI ပေါ့နော် recommend ပေးတဲ့ AI လေးတွေရှိတယ်ဒါအဲ့ဒီ AI tools လေးတွေကိုတွားပြီးတော့မှဒီ AI tools ကဘာလုပ်တာလဲဆိုပြီးတော့မှဖတ်ကြည့်ရောမှတခါတည်းသုံးလို့ရတဲ့ link လေးလည်းကျွန်တော်တို့ပေးထားတယ်ပေါ့နော်အဲ့တော့ဒီနေရာလေးမှာစပြီးတော့မှသုံးကြည့်လို့ရတယ်ပြီးတော့ကိုယ့်ရဲ့ assistant အနေနဲ့သုံးမယ်ဆိုလို့ရှိရင်လည်းထိုနည်း၎င်းပဲကျွန်တော်တို့ assistant ဆိုရင် ChatGPT ရှိတယ် Gemini ရှိတယ်အဲ့တော့ research လုပ်မယ်ဆိုလို့ရှိရင်လည်းဒီ Perplexity ပေါ့နော်ပို့ကျွန်တော်တို့ recommend ပေးတယ်အဲ့တော့အဲ့ဒီလိုမျိုး tools တွေကိုဒီမှာလာပြီးတော့မှလေ့လာလို့ရတယ်ပေါ့နော်ဒါမှမဟုတ်ကိုအသုံးလို့မှလည်း okay ငါတော့ design လုပ်ဖို့လိုပြီ video ထုတ်ဖို့လိုပြီဆိုတော့မှဒီ page လေးကိုလာပြီးတော့မှနှိပ်ပြီးတော့မှကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ tools လေးတွေအများတန်းဖြည့်ပေးထားမယ်ပေါ့နော်ပြီးဒီ tools တစ်ခုချင်းစီတိုင်းရဲ့သူ့ရဲ့အသုံးဝင်ပုံနဲ့သူ့ရဲ့ benefit ပေါ့နော်ဘယ်နေရာမှာတော့သုံးလို့ကောင်းတယ်ဘာအတွက်တော့သုံးလို့ကောင်းတယ်ဆိုလို့ရှိရင်ကိုအသုံးလို့တော့မှဒီမှာလာကြည့်ပြီးတော့မှဒီ tools လေးကိုသုံးလို့ရမယ့် link တွေကိုလည်းကျွန်တော်တို့ထားပေးထားမယ်ပေါ့နော်အဲ့တော့ပြီးရင်ဒီ list ကိုလည်းကျွန်တော်တို့အများတန်းupdate လုပ်ပေးနေမယ်ပေါ့နော်အဲ့လိုလုပ်ချင်းအဖြစ်ကိုက tools တွေကိုအများတန်းခေါင်းထဲမှာမှတ်ထားစရာမလိုဘဲနဲ့ကိုက presentation လုပ်ဖို့လိုရင်ဒီမှာလာပြီးတော့မှ presentation လေးကိုနှိပ်ပြီးတော့မှအဲ့ဒီထဲက tools လေးကိုသုံးသွားမယ်ဆိုလို့ရှိရင်တော့အကူအညီရမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဒီ page ရဲ့ link လေးကိုလည်းထည့်ပေးထားပါကျွန်တော်ရဲ့ websiteကျွန်တော် website ရဲ့ link လေးအဲ့တော့အဲ့ဒါဆိုရင် KII ကဘာလုပ်တာလဲပေါ့နော်ဒီlanding လုပ်ဖို့အတွက်ပဲpage လုပ်ပေးရလားမဟုတ်ပါဘူးကျွန်တော်တို့ landing လုပ်ဖို့အတွက်ကိုလည်းကိုယ်တိုင် self learning လုပ်ချင်တဲ့သူတွေအတွက်ကိုလည်း self learning လုပ်လို့ရဖို့အတွက် resource တွေပေးတယ်လို့မျိုးအကယ်၍များဘာလို့ဆို professional တွေကိုက business လုပ်ငန်းရှင်တွေကိုက professional တွေဆိုလို့ရှိရင်ကကြတော့မှန်တယ်ကိုယ်တိုင်လေးလာလိုက်ဖို့လိုတာဆိုတာလည်းမှန်တယ်ကိုယ်တိုင်လေးလာလို့ရတယ်ဆိုတာလည်းမှန်တယ်ဒါပေမဲ့ဘာဖြစ်လဲဆိုရင်တခုခုကိုလေးလာဖို့အတွက်ကအချိန်လိုတယ်ပေါ့နော်အဲ့လိုချိန်လိုတဲ့အချိန်မှာကျမတို့ရဲ့ support ပေါ့နော်ခေဒီ AI agent လေးတော့စောက်ချင်တယ်ဒါပေမဲ့အခုပတ်သက်ကိုဒီ tools တွေလေးလာပြီးတော့မှစမ်းပြီးတော့မှအများကြီးစမ်းပြီးတော့မှမလုပ်နေချင်ဘူးဒီ KII ရဲ့ support ကိုယူပြီးတော့မှလုပ်ချင်တယ်ဆိုလို့ရှိရင်တော့အဲ့အချိန်ကြလို့ရှိရင်တော့ကျမတို့ဒီကျွန်တော်တို့ service လေးတွေကတော့ဘာတွေရှိလဲဆိုလို့ရှိရင်ဒီ consulting ပေါ့နော်ကိုယ့်ရဲ့ business မှာဒီ AI agent တွေဘယ်လိုစောက်လို့ရလဲဆိုတော့ consulting လေးတွေလည်းပေးတယ်ဒါမှမဟုတ်ကို့မှာစဉ်းစားပြီးသား workflow တစ်ခုရှိပြီးတော့ခုနလိုမျိုးပေါ့နော် social media အတွက်ကို automate လုပ်ချင်တယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးကိုယ့်ရဲ့ business မှာတကယ်သုံးလို့ရတဲ့ AI automation တွေကိုသုံးလို့ရဖို့အတွက်ကျွန်တော်တို့ transform လုပ်ပြောရမယ်ဆိုတော့ AI agent တွေ AI solution တွေကျွန်တော်တို့ base လုပ်ပေးတယ်ပေါ့နော်အဲ့အရာတွေလုပ်တယ်ပြီးနောက်တစ်ခုကကြောက်ဘာလဲဆိုလို့ရှိရင်မဟုတ်ဘူး AI agent base လုပ်ဖို့အတွက်ကို KII ကိုမအပ်ချင်ဘူးကိုဘာသာကိုပဲကိုက base လုပ်ချင်တယ်ဒါပေမဲ့လည်းအချိန်အများကြီးကုန်ပြီးတော့မှရှောက်စမ်းပြီးတော့မှမလုပ်ချင်ဘူးပေါ့ဘာလို့ဒီ guidance လေးပေါ့နော် support ယူပြီးတော့မှအတူတူ base လုပ်မယ်ဒါပေမဲ့ကိုယ်တိုင်ပဲ base လုပ်ချင်တယ် support လေးပဲပေးပါဆိုလို့ရှိရင်လည်းကျွန်တော်တို့ဒီနေရာမှာ land to base AI ဆိုလို့ရှိရင်လည်းကျွန်တော်တို့ကိုဆက်သွယ်လို့ရတယ်ကိုယ်တိုင် base လုပ်မယ်ဒါပေမဲ့ကျွန်တော်တို့ကတော့ support ပေးပါဆိုဒီအများကြီးလေ့လာပြီးတော့မှ beta တွေကိုယ်တိုင်ကျွန်တော်တို့ကိုယ်တိုင်ရောဒီ beta တွေကိုယ်တိုင်ရောကတေချာ tools တွေအများကြီးစမ်းထားတယ်ကိုယ်တိုင်လည်း base လုပ်နေတဲ့အတွက်ကြောင့်မလို့အများတန်းဒီ hands on လုပ်နေတဲ့သူဆိုလို့ရှိရင်ကကြတော့ကိုစတဲ့အချိန်မှာပေါ့နော်စာတွေအများကြီးသွားဖတ်နေကြအများကြီးစမ်းနေကြမလို့ပဲနဲ့ကိုယ့်ရဲ့တန်ဖိုးရှိတဲ့အချိန်ကိုနည်းနည်းလေးပဲအသုံးချ
ပြီးတော့မှကိုယ်တိုင်ပေးလုပ်လို့ရတယ်ပေါ့နော်အဲ့လို service တွေလည်းကျမတို့ပေးတယ်ပေါ့နော်အဲ့တော့ဒီ solution အပ်ချင်သည်ဖြစ်စေကိုယ်တိုင်ပေးလုပ်ချင်လို့ support လုပ်ချင်သည်ဖြစ်စေဒါမှမဟုတ်ကိုကတော့ဒီလိုအခြေအနေရှိတယ်ကို business ကတော့ဒီလို run နေတယ် consultation လေးပေးပါဒီ AI ကိုဘယ်လိုမျိုးအသုံးချလို့ရလဲဆိုတဲ့အရာပေါ့နော်အဲ့ဒီဟာကတော့ကျမတို့ Kia AI ကိုဆက်သွယ်လို့ရပါတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့အဲ့တော့ဒါပေမဲ့ကိုယ့်ဘာသာကိုအစာအဆုံးလေးလာမယ်ဘာမှအကုန်မခံခြင်းဘူး support လည်းမလိုချင်ဘူးဆိုလို့ရှိရင်လည်းကျမတို့ရဲ့ဒီ page မှာsupport တွေတည်တည်ချာချာအများကြီးရေးထားပါတယ် tools တွေလည်းအများကြီးရှိပါတယ်ဝင်သုံးကြည့်လို့ရပါတယ်ဝင်ပြီးတော့လည်းလေ့လာလို့ရပါတယ်အဲ့အပြင်ဒီမှာ blogs တွေမှာလည်းပေါ့နော်အသုံးဝင်နိုင်မဲ့စာလေးတွေအများကြီးရေးပြဥပမာကိုယ့်ရဲ့ဒါဆိုလို့ရှိရင်တော့ကျွန်မပထမဆုံးရေးထားတာပေါ့နော် Your journey into the world of AI ဒီ AI ကိုစသုံးဖို့အတွက်ကိုဘယ်လိုမျိုးလုပ်လို့ရလဲဆိုတဲ့ step by step guide လေးကိုလည်းကျွန်တော်တို့ရေးပေးထားပါတယ်အဲ့တော့ဒီထဲမှာကိုယ့်ရဲ့ essential AI tools တွေကပါလဲဘယ်အတွက်ဆိုရင်တော့ဘယ် tools တွေကအသုံးဝင်လဲအဲ့တော့ beyond tools ပေါ့နော် AI tools တွေသုံးနေရတယ်မကဘဲနဲ့ကိုယ့်ရဲ့ workflow တွေ transform လုပ်မယ်ဆိုလို့ရှိရင်ရောဘာတွေလုပ်လို့ရလဲဆိုတော့အကြောင်းလေးကိုလည်းရေးပေးထားတဲ့ blog လေးတွေလည်းရှိပါတယ်အဲ့တော့ကျွန်တော်တို့ဒီမှာအမြဲတမ်းအသုံးဝင်မဲ့ tools လေးတွေအသုံးဝင်မဲ့စာလေးတွေအများကြီးတင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဝင်ကြည့်လို့ရပါတယ်ဝင်ပြီးတော့လည်းလေ့လာလို့ရပါတယ်ဟုတ်အဲ့တော့ဒီနေ့ရဲ့ဟုတ်ကဲ့အားလုံးမမြန်မဲနဲ့တခုခုဒီ webinar လေးရနေပေါ့နော်တခုခုလေးရသွားမယ်လို့မျှော်လင့်ပါတယ်ကျမတို့ရဲ့ဒီအဓိကရည်ရွယ်ချက်ကတော့ဒီ agentic AI ခေတ်ကရောက်နေပြီလာနေပြီပေါ့နော်အများစုအတွက်မဟုတ်သေးပေမဲ့လူနည်းစုအတွက်ကဒါလေးကတော်တော်လေးကိုမှအသုံးချပြီးတော့မှအသုံးဝင်နေအဲ့တော့အဲ့ဒါကိုမတိလိုက်ဘူးဆိုလို့ရှိရင်ကျမတို့အများတန်းစိတ်ပူနေတဲ့အရာရှိတယ်ပေါ့နော် AI ကကိုယ့်ကိုreplace လုပ်သွားမှာလားပေါ့ AI ကကိုယ်အစားထိုးသွားမှာလားဆိုလို့ရှိရင်တော့ကျမတော့မဟုတ်ဘူးလို့ပဲပြောချင်တယ်ဒါပေမဲ့ AI ကဘယ်သူကိုတော့အစားထိုးသွားမလဲဆိုလို့ရှိရင် AI မသုံးတဲ့သူကိုတော့ AI သုံးတဲ့သူကအစားထိုးသွားမှာပါရှင်အဲ့ဒါလေးကိုပြောရင်းနဲ့ဟုတ်ကဲ့မေးခွန်းမေးလို့ရပါတယ်ကောင်းတယ်မေးစရာမေးခွန်းလေးများရှိရင်လည်းဒီနေရာမှာဖြစ်တော့ပြပါမယ်ရှင်မေးချင်တာလေးရှင်းပေးလို့ရပါတယ် အခုလိုမျိုးနားထောင်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးပြောခွင့်ရဖို့အတွက်အခုလိုမျိုးစီစဉ်ပေးတယ်ပေါ့နော် teacher ရတနာနဲ့ဒီ IDC ကိုလည်းကျေးဇူးအများကြီးတင်ပါတယ်ကဲပါမသိသိပြောပြတော့လည်းကျေးဇူးပါဟုတ်အများဖူးစရရောက်ပါတယ်ကျမတို့ကျတော့နည်းနည်းပို့ပြီးတော့ဒီဟာနဲ့လှမ်းဝေးရပေါ့နော်အခုနားထောင်ရင်းနဲ့လည်းတည်သွားပါတယ်ဆိုတော့ sharing လေးလုပ်ပြီးမိုက် thank you ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်မေးခွန်းလေးမေးလို့သိချင်တာလေးရှင်းလည်းမေးလို့ရပါတယ်ဟုတ်ကဲ့တချင်လို့ရှင်မင်္ဂလာပါကျွန်မကေစင်တက်ပါရှင်မိဘလေးတစ်ခုလောက်မေးရှင်လို့ပါရှင်ဟုတ်ကဲ့ပါတချင်ရှင်ပေါ့နော်တချင်ပြောရတဲ့ဒီ Gemini မှာပေါ့နော်သွားတဲ့အပိုင်းဒီမှာ prompt ပေါ့နော်အဲ့ဒီမှာtrain တယ်လို့ခေါ်မလားတချင်အဲ့ဒီမှာပေါ့တချင် PDF file လေးတင်လိုက်တယ်ဆိုရင်ကျမတို့ကဒီ agent ကို train ပြီးတော့မေးတော့မယ်ပေါ့နော်မေးတော့မယ်ဆိုရင်ဒီ agent ကပြန်ဖြေတဲ့ဘယ်လိုပြောမလဲ feedback ပေးတဲ့ဟာဒီကိုတင်လိုက်တဲ့reference file သို့မဟုတ်ပေါ့နော်ဘယ်လိုပြောပြရမလဲ website အဲ့ဒီရဲ့ဟာကိုပဲအခြေခံပြီးပြန်တာလားသို့မဟုတ်အဲ့ဒါရဲ့ beyond ကိုအခြေခံပြီး feedback ပေးတာလားအဲ့ဒါလေးတစ်ချက်သိချင်ပါတယ်တစ်ချက်ရှင်ဟုတ်ကျေးဇူးပါကျေးဇူးပါဒီမေးခွန်းလေးမေးပြရပေါ့နော်အဲ့ဒီလိုမျိုးကိုယ့်ရဲ့ AI agent စောက်တဲ့ချိန်မှာကျမတို့ကဘာလုပ်လို့ရလဲဆိုလို့ရှိရင်သူ့ရဲ့ prompt ထဲမှာပေါ့နော် instruction ပေးထားလို့ရတယ်ဘာလို့ AI ကမှန်တယ်အများကြီးသိနိုင်တယ်ပေါ့နော်သူ့ရဲ့ model အရာဒါပေမဲ့တစ်ခါလေးရှိရကျမတို့ကကိုပြောထားတာထက်ပိုပြီးတော့မှမဖြည့်စေခြင်းဘူးသူသိတာထက်ပိုပြီးတော့မှရှောက်ပြောပို့မြန်မာလိုပြောရရင်တော့မဖြည့်စေခြင်းဘူးပေါ့နော်အဲ့ကြရင်ကျမတို့ prompt ထဲမှာတေချာရေးပေးထားလို့ရတယ်ပေးထားတဲ့ knowledge တွေကပဲဖြည့်ပါအဲ့ဒီရဲ့ beyond ကိုရောက်ခဲ့မယ်ဆိုလို့ရှိရင်เนาะမသိဘူးလို့ပဲပြောပါဆိုပြီးတော့မှသူ့ကို instruction ပေးထားတယ်ဆိုလို့ရှိရင်တော့ तू ကဒီ knowledge တွေကနေပဲဖြည့်တယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျမတို့ဒီ train တဲ့နေရာမှာသူကသွားပြီးတော့မှတခြားအရာတွေကိုယူနိုင်တယ်ပေါ့ဒါပေမဲ့သူ့ရဲ့ knowledge ကတော့ limited ဖြစ်နေတဲ့အတွက်ကြောင့်မလို့ generative AI လို့တော့မေးချင်တဲ့ topic တော့မေးလို့မရဘူးဒါမဲ့ကိုယ့်ရဲ့ AI agent ကိုဘေးလုပ်တဲ့အချိန်မှာတော့ကျမတို့ instruction တေချာပေးပြီးတော့မှသူ့ကို limit လုပ်ထားလို့ရတယ်ဥပမာဆိုရင်ပေါ့နော်ကျမတို့ customer support ဆိုလို့ရှိရင်ကြတော့သူ့ကိုသူသိတာပဲဖြည့်စေခြင်းတယ်အဲ့လိုရှောက်ပြီးတော့ပြောလိုက်တယ်ဆိုလို့ရှိရင်ကြတော့ကိုအနောက်မှာဖြည့်ရှင်းရမယ့်အရာတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒီလိုမျိုးမပြောစေခြင်းဆိုကျမတို့ prompt ထဲမှာပေါ့နော်သူ့ရဲ့ instruction ထဲမှာဒီ knowledge တွေကအတိုင်းပဲ
ဒီ knowledge ကိုပဲ base လုပ်ပြီးတော့ဖြေပါဒီ beyond ကိုမသိဘူးဆိုလို့ရှိရင်လည်းမသိဘူးလို့ပြောပါဆိုပြီးတော့မှသူ့ကိုကျမတို့က limit လုပ်ထားလို့ရတယ် ဟုတ်ကဲ့ဒီချက်ရှင်ကျေးဇူးတင်ပါတယ် ဟယ်လို ဟုတ်ကဲ့ပါဟုတ် ဟယ်လိုဟုတ်မင်္ဂလာပါမကျွန်တော်တခုလောက်မေးချင်ပါဘူး ဟုတ်ကဲ့ပါ ကျွန်တော်တို့လေဒီတကယ်လို့ဗျာခုနကတော့မပြောရတဲ့အတိုင်းမှာလည်းပါပြီဒီ social media တွေပေါ်မှာ post တင်မယ်လို့တခြားတကယ်လို့ဥပမာကျွန်တော်တို့ video လုပ်တယ်လို့တခြား automation တစ်ခုခုပေါ့နော်အဲကြောင့်တော့ကျွန်တော်တို့ဒီ agent စောက်တဲ့အချိန်မှာဒီ Gemini တို့ဒီ ChatGPT တို့နဲ့ပဲလားဒါမှမဟုတ်တခြားဘယ်လို tool တွေနဲ့လောက်ကသေးလဲပေါ့နော် ဟုတ်ကျမတို့တခြားautomation အတွက်ပေါ့နော် automate လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ကျမတို့တခြား platform ပေါ့နော် platform လို့ခေါ်တဲ့ tools တွေနဲ့ဘာလို့ဆိုတော့သူကအစင်ချိတ်သွားတာ哦အဲ့တော့စင်ချိတ်သွားတဲ့အချိန်မှာဒီ agent ကတော့ Gemini ကိုသုံးရင်သုံးမယ်ဒါပေမဲ့အဲ့ဒီ agent ကနေပြီးတော့မှနောက်တစ်ခုကိုချိတ်ဖို့အတွက်ဒီ platform ဆိုလို့ရှိရင်တော့ကျမတို့ no coding နဲ့သုံးလို့ရတယ် make.com တို့အဲ့ဒီလိုမျိုးဘေးလုပ်လို့ရတဲ့ platform တွေရှိတယ်ပေါ့နော်အဲ့ platform တွေအကြောင်းကိုလည်းကျမတို့ဒီ page မှာလည်းတင်ပေးသွားဖို့တော့ရှိတယ်ဟုတ်အဲ့ဒါဟို make.com ပေါ့နော် make.com ဆိုတာကျမတို့ဘာလုပ်တာလဲဆိုဒီ automation ပေါ့ဒီအဆင့်ပြီးရင်တော့ဒီအဆင့်လုပ်ပါဒီအဆင့်ပြီးရင်တော့ဒီအဆင့်လုပ်ပါဆိုပြီးတော့မှကျမတို့အဆင့်နဲ့ဘေးလုပ်ပြီးတော့မှ module by module train သွားလို့ရတဲ့ဟို tools လေးတွေရှိတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့ဆိုကျွန်တော်တို့ဒီ ChatGPT တို့ Gemini တို့ only နဲ့ပဲတော့မရဘူးပေါ့နော် မရသေးဟုတ် နောက်တစ်ခုထပ်သုံးရမှာပေါ့နော် ဟုတ်ကဲ့ရှင်အရင်နှစ်ပတ်လောက်ကပေါ့နော်ဒီ Gemini ChatGPT ကတော့သူဘာလုပ်လိုက်လဲဆိုတော့ agent kit ဆိုပြီးတော့မှသူတို့ရဲ့ agent platform ကိုသူတို့introduce လုပ်တယ်ပေါ့ဒါပေမဲ့အဲ့လောက်ကြီးထိတော့သူကမဖြစ်သေးဘူးပေါ့နော်လက်ရှိဒီ market ထဲမှာလက်ရှိအသုံးဝင်နေတဲ့ tools တွေလောက်တော့သူကမဖြစ်သေးဘူးဒါပေမဲ့သူလည်းအမိလိုက်မယ်ပေါ့နော်သူ့ရဲ့ agent kit ကဒီလို AI agent တွေစောက်ဖို့ automation platform တွေလုပ်ဖို့အတွက်ကိုတော့သူအမိလိုက်နေတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကျေးဇူးပါဟုတ်မင်္ဂလာပါမ ဟုတ်ကဲ့ပါဟိုတောင်းလေးပြော ဟုတ်ပါဟိုပါလေကျွန်တော် agent တော့တခါတော့မဆောက်ဘူးပေါ့နော်အဲကျွန်တော်သိချင်တာကဥမာခုနကပေါ့နော်ဒီ customer ကိုပြန်ပြီးတော့feedback ပေးတဲ့ hotline agent ပုံစံမျိုးပေါ့နော်အဲ့လိုမျိုးစောက်မယ်ဆိုလို့ရှိရင်သူကဒီကျွန်တော်ခုနကပေးထားတဲ့ instruction တွေ prompt တွေအတိုင်းအဲ့ထဲက instruction အတိုင်းလုပ်တာပဲလားဒါမှမဟုတ်အဲ့ဒီ customer ရဲ့ feedback အပေါ်မူတည်ပြီးတော့ကိုself upgrade ပြန်လုပ်တဲ့ပုံစံမျိုးရောရှိလား ရှိတယ်သူ့ဘာသာသူပြန်လန်းလောက်သွားတာပေါ့တောက်လျှောက်သူတွေ့တဲ့ခဲကနေပြီးတော့မှသူကိုယ်တိုင်ပြန်လန်းလောက်သွားလို့ရတယ်ပြီးရင်ကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုလို့ရှိရင်ကြတော့သူ့ကိုဥမာကိုကကျွန်မခုန KIN website ရှိတယ်ပေါ့ဒီ KIN website အတွက်ကိုလိုအပ်တဲ့အရာပေါ့နော်ညာနာလိုအပ်တဲ့အရာပေါ့နော်သူ့ရဲ့ knowledge ကဒီ website နဲ့ပတ်သက်ပြီးတော့မှသူအများကြီးသိနေရမှာအဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုလို့ရှိရင်ကြတော့ဒီ website ကိုသူ့ရဲ့ knowledge အနေနဲ့ဒီတိုင်းပဲ link လေးပေးပြီး train လိုက်လို့ရတယ်အဲ့ဆိုလို့ရှိရင်သူကသိသွားပြီဒါပေမဲ့သူ့ကို prompt ပေးတဲ့နေရာမှာတော့ကိုကပြန်သွားပြီးတော့မှ define လုပ်ရတယ်ပြီးနောက်ထပ်ဘာလုပ်လို့ရတယ်လဲဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒီ admin assistant လေးခန့်တော့မယ်ဆိုလို့ရှိရင်လည်းပေါ့နော်ဥမာကို့အစားပြန်ဖြေသူ့ရဲ့ knowledge level ကိုဘယ်လောက်ထိပေးမလဲလို့ဒါမေးဒါဖြေပဲလုပ်စီချင်တာလားဒါမှမဟုတ်လို့ရှိရင် intelligent လေးဖြေစီချင်တာလားဆိုပြီးတော့ဒီ chatbot လေးရဲ့ intelligent level ကိုကျွန်တော်တို့ adjust လုပ်လို့ရတယ်ပေါ့အဲ့လိုမျိုးလဲ adjust လုပ်လို့ရတယ် ဟုတ်ကဲ့မဟုတ်ကျေးဇူးတင်ပါတယ်မ ရှာမီကွန်လေးများရှိသေးတယ် ဟယ်လိုအမမင်္ဂလာပါခင်ဗျာ ဟုတ်ကဲ့ပါအော်ဟုတ် မိ ကဲ့ က ပါ လေးကလေးလို့ပါခင်ဗျာဟုတ် ဒီပါဟုတ် အဲ့ဒီဟိုဟာတွေကလေသူကlanguage ပေါ့နော်မြန်မာစာတို့ပါဠိတို့အဲ့ဒါတွေရောသူကanalysis လုပ်ပေးတာတွေပါလုပ်ပေးလားခင်ဗျာ လုပ်ပဲပါဠိတော့အမလည်းမတက်တော့မသိဘူးပေါ့နော်ဒါပေမဲ့မြန်မာစာတော့ကောင်းကောင်းလုပ်တယ်အခုထိဒီစမ်းသမျှပေါ့နော်ဘာလို့ဆိုတော့ဒီAI နဲ့ပတ်သက်ပြီဆိုလို့ရှိရင်လည်းဒီ model တွေအများကြီးရှိတဲ့အချိန်မှာလက်ရှိကတော့ဒီ Gemini ကတော့ကောင်းကောင်းလေးလည်းပြောနိုင်တယ်ပေါ့နော်အဲ့လိုမျိုးလည်းရှိတယ်ပြီးတော့တေးသေးချာချာလည်း analyze လုပ်နိုင်နေပြီပေါ့နော်ပြောရရင်တော့ပါဠိကတော့တစ်ခါမှမစမ်းဘူးပေါ့နော်ဒါပေမဲ့မြန်မာစာကိုတော့ကောင်းကောင်းလေးကိုလုပ်နိုင်ပြီလို့ပြောရမှာပေါ့နော်တော်တော်လေးကို powerful ဖြစ်နေပြီအခုချိန်ကတော့အင်္ဂလိပ်ကတော့တော်တော်ကောင်းကောင်းလုပ်နိုင်တယ် ဟုတ်ကဲ့ပါအမဟုတ် thank you ပါ Hello
ဟုတ် အမ ကဲ့ ကြီးကျွန်တော်တစ်ခုလောက်မေးချင်လို့ပါဗျ ဟုတ်ကဲ့ရှင် အခုအဲ့ပေါ့အမအခုပြောသွားတဲ့ဒီ model ကို train တဲ့အခါကျရင်လေအဲ့ပေါ့အခုအမပြောသွားတဲ့အထက်မှာ no coding လို့ပါတယ်ပေါ့အဲ့လို no coding ကြတော့သူကဒီ AI ကို train တဲ့ ဟုတ် AI ကို train တဲ့ခါကျအဲ့လို no coding ဆိုတဲ့ဟာမျိုးကြရင်တော့ဟိုသူ prompt အတိုင်းပေါ့ဗျအခုနအရှိကအမပြောသွားတယ်ဆင်လာတော့မသိဘူးပေါ့ဒီ instruction တွေကိုဒီ PDF နဲ့ဖြစ်ဖြစ်အဲ့လိုမျိုး upload လုပ်ပြီးတော့ဒီ trainer မျိုးဘာမျိုးအဲ့လိုသူ့ကြတော့အဲ့လိုဘယ်လို workflow ရှိဥပမာထားပါတော့ကျွန်တော်တို့ programming ပုံစံမျိုးဆိုရင်ကျွန်တော်တို့ဒီ high level ပေါ့ဗျာဒီ flow chart နဲ့တွားတဲ့ပုံစံမျိုးလေဒီ AI train တဲ့ခါကျဘယ်လိုမျိုးရှိလဲခင်ဗျဟုတ် AI train တဲ့ခါကြလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ခေတ်ပေါ့နော်အဲ no code low code 2အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့သူတို့ရဲ့ဒီပေါ့နော် knowledge ဆိုတဲ့နေရာလေးပါတာပေါ့နော်အများကြီးလွယ်အောင်လုပ်ပေးထားတာပေါ့ AI agent တွေ create လုပ်တဲ့အချိန်မှာကျွန်တော်တို့သုံးတဲ့ platform တွေတော်တော်များများကတော့အဲသူ့ရဲ့ knowledge ထည့်ရမယ်ဆိုပြီးတော့မှ knowledge ကိုပုံစံမျိုးမျိုးနဲ့ထည့်လို့ရတယ်ခုနURL link တွေ website link တွေပေးမလားဒါမှမဟုတ်ဒီစာအုပ်တွေ PDF တွေပေးမလားပြီးခုနမြန်မာစာဆိုလို့ရှိရင်လည်းပေးလိုက်ရင်လည်းသူကောင်းကောင်းလေ့လာနိုင်တယ်ပေါ့နော်ပြီးရင်နောက်တစ်ခုကကြတော့ဥမာ Google Drive တွေပဲပေးမလားအဲ့တော့ तू လက်ခံနိုင်မှာ YouTube ဆိုလို့ရှိရင်လည်းရတယ်ပေါ့နော် तू လက်ခံနိုင်တဲ့ format တွေအများကြီးကိုကျွန်တော်တို့အဲ့ knowledge ဆိုတဲ့နေရာလေးမှာတွားပြီးတော့မှထည့်ထားပေးလိုက်တယ်ဆိုလို့ရှိရင်ကြတော့ကိုတွားပြီးတော့မှဒီ knowledge နဲ့ပတ်သက်ပြီး train လို့ရတယ်ပေါ့နော်ဟုတ်ကဲ့အဲ့ knowledge တွေကိုဒီ process လုပ်ဖို့ဒီ instruction တွေကြတော့ကျွန်တော်တို့အဲ့လိုဒီဟိုဟာလိုဘာတော့ဒီရိုးရိုးဒီ prompt နဲ့ပဲရေးလိုက်တဲ့သဘောလား prompt နဲ့ပဲရေးရမယ့်သဘောလားနှစ်ခုပေါ့နော်ကျမတို့ဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင်ကြတော့တချို့လုံးဝ no code tool တွေမှာဆိုလို့ရှိရင်ကျမတို့ knowledge ထည့်ပြီးရတယ်သူက button လေးပါတယ်ပေါ့နော် train the bot ပေါ့အဲ့ဆိုလို့ရှိရင်အဲ့ဒီဟာလေးနှိပ်လိုက်မယ်ဆိုရင်သူ့ဘာသာသူဒီ web page တွေကိုpatch လုပ်သွားတယ်ပြီးရင် index လုပ်သွားတယ်ပြီးရင်သူ့ဘာသာသူလေ့လာသွားတယ်ပေါ့အဲ့လိုလေ့လာလို့ရတယ်သူက knowledge ပဲရှိသွားတယ်သူကစာပဲဖတ်လိုက်တာပေါ့နော်အဲ့ဖတ်ထားတဲ့စာကိုဘယ်လိုလုပ်ရမလဲသိထားတဲ့ knowledge ကိုဘယ်လိုလုပ်ရမလဲဆိုတဲ့နောက်တစ်ဆင့်အကြကျွန်တော်တို့ prompt နဲ့ပြန်ပြီးတော့မှဒီ knowledge ကိုတော့ဒီလိုမျိုးမေးလာရင်သုံးဒီ knowledge ကိုတော့ဒီနေရာမှာသုံးအဲ့လိုမျိုးအနေနဲ့တော့ပြန်ပြောတဲ့နေရာမှာတော့ကျွန်တော်တို့ prompt နဲ့ပြန်ပြီးတော့မှလုပ်ရတယ်အဲ့တော့ knowledge ကို train ပြီဆိုရင်တော့ကျွန်တော်တို့ဒီနေ့ kit tools တွေမှာပေါ့နော် train the bot retrain the bot ဆိုပြီးတော့မှ button လေးနှိပ်ရုံနဲ့ရနေပြီပေါ့နော်ဒါမဲ့လည်းဒီ knowledge ကိုဘယ်လိုသုံးရမလဲဆိုတာကတော့ကျွန်တော်တို့ prompt နဲ့တေချာရေးပေးနေရအောင်ပဲဟုတ်ကဲ့ရှင်ဟုတ်ကဲ့ကျေးဇူးပါဗျအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေအတွက်အသုံးဝင်မဲ့အရာကိုလည်းလက်ရှိကျမတို့website မှာပေါ့နော်အဲ့ဒါတွေကို landing လုပ်လို့ရမဲ့tools တွေဘယ်လို flow လေးတွေရှိရဆိုတာလေးကိုလည်းကျမတို့နောက်ပိုင်းဖြည်းဖြည်းချင်းအများအား update လုပ်ပြီးတော့မှတင်သွားပေးသွားပါမယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဗျဟုတ်ကျေးဇူးပါဟယ်လိုမအီဟုတ်ကဲ့ပါဟုတ်မှာဟိုစိတ်မှုပါမ social media post trader agent ကိုတကယ်လို့ပေါ့နော်ကိုစောင့်ဝင်ဆိုလို့ရှိရင်ပေါ့ဒီ post တွေကိုအဲ့လိုမျိုးတင်ကျင်တယ်ပေါ့အမရဒီdaily တင်ကျင်တယ်ဆိုရင်သူတို့ကိုကြတော့ဘယ်လိုမျိုးပေါ့နော်ဟို page နဲ့ဘယ်လိုချိတ်ဆက်ပေးရလဲပေါ့ page accept ပေးဖို့လိုသေးလားပေါ့နော်လိုတယ် page access ပေးဖို့လိုတယ်ပေါ့နော်အဲ့တော့ page access ပေးမှပဲ तू ကတင်လို့ရမှာပေါ့အဲ့တော့ကျွန်တော်တို့အမတို့အရှိမပြောခဲ့သလိုမျိုးပေါ့ဒီ AI agent က knowledge ရှိမယ်သူ့ကိုလောက်ခိုင်းမဲ့ instruction JD ရှိမယ်ပြီးရင်သူသုံးလို့ရမဲ့ tools ပေးရမယ်ပေါ့အဲ့တော့ဒီ social media မှာတင်လို့ရဖို့အတွက်ဆိုသူ့ကိုတင်ခွင့်ပေးထားမှသာ तू ကတင်လို့ရမှာပေါ့နော်အဲ့တော့သူ့ကိုတင်ခွင့်ပေးထားဖို့အတွက် tools တွေနဲ့ integrate လုပ်ရမယ်ဥပမာကိုက Facebook နဲ့ integrate လုပ်မယ်ဆိုလို့ရှိရင်ဒါ Facebook နဲ့တွားပြီးတော့မှသူ့ကိုချိတ်ပေးထားမယ်သူ့ကို access ပေးထားရမယ် Instagram လည်းထုံနေ၎င်းမယ်အဲ့လို access ပေးထားမှသာတွားပြီးတော့မှ तू ကတင်လို့ရမှာဆိုတော့ဟုတ်ကဲ့မကျေးဇူးပါနော်ညီမမင်္ဂလာပါဟုတ်ကဲ့ပါဟုတ်ကိုပူပူပါညီမဟုတ်ကဲ့ပါကိုဟုတ်ကဲ့ဟိုတခုတော့မေးချင်တယ်သူအဲ့လို agent တွေစောက်ပြီးတော့ test တွေခိုင်းတာကြတော့လေသူ့မှာဟို limitation ရှိလားပေါ့နော်နောက်သူဘယ်လိုပြောမလဲကိုကခုနက train နဲ့ input တွေပေးလိုက်ရင်database လိုမျိုးဟို file တွေ size တွေကြီးလာရင်ကြတော့ဒီဟာအတွက်ကိုသူ charges တွေပါတောင်းလာတာမျိုးရှိနိုင်လားပေါ့နော်ဟုတ်ကဲ့ရှိတယ်ကိုဟုတ်ကဲ့ဘာလို့ဆိုတော့သူတို့ကလည်းဟိုပတ်စံရှာရတာဆိုတော့ဥပမာကျမတို့ free version မှာဆိုလို့ရှိရင်တော့ဥပမာself ပေါ့နော် website 10ခု
ကိုကပေးလို့ရတယ် knowledge 10ခုပေးလို့ရတယ်ဆိုရင်တော့အဲ့ဒီ knowledge ရဲ့ beyond ကိုသွားမယ်ဆိုလို့ရှိရင်တော့ဒါသူတို့က charges ကောက်တယ်ပေါ့ဘာလို့ဆိုသူတို့ရဲ့ background မှာသူတို့ process လုပ်ရတာတွေပေးလို့ရတာတွေရှိတာပေါ့အဲ့လိုမျိုးဆိုရင်တော့သူတို့ charges ကောက်တယ်ပေါ့နော်အဲ့ဒီဟာတွေကတော့ရှိတယ်ကိုသုံးတဲ့ tools ပေါ်မှာမဟုတ်ဒီနေ့ခေတ်ဒီtools ကလည်းတစ်မျိုးတည်းမဟုတ်တော့ဘူးเนาะကျွန်တော်တို့ AI agent ပေးလို့ရတဲ့ tools တွေဟိုတွေကအဲ့တော့ကိုသုံးတဲ့ tools ရဲ့ပေါ်မှာမူတည်ပြီးတော့ payment တွေကတော့ကွာပင်မဲ့လည်းတော်တော်များများကတော့ဒီ beyond ပေါ့เนาะဒီ free version မှာကို testing လုပ်ပြီးလို့တကယ်သုံးတော့မယ်ဆိုလို့ရှိရင်เนาะအဲ့ဒီတကယ်အသုံးချတော့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ fees တွေကတော့ပေးရတယ်ပေါ့နော်အဲ့အပြင်ကိုနောက်ဆုံးအဲ့လိုမျိုးမပေးဘူးသူတို့ platform ကိုမသုံးဘူးဆိုရင်တော့မှကျွန်တော်တို့ဘာပေးရလဲဆိုလို့ရှိရင်နောက်ဆုံးတော့ကိုကဒီ AI model တွေကိုပဲကိုကသုံးရတာ Gemini ပဲသုံး Open AI အဲ့တော့အဲ့ဒီ AI တွေရဲ့ API ကိုကျွန်တော်တို့ခေါ်သုံးတဲ့အတွက်ကြောင့်မလို့ API fees ကတော့ရှိနေတာပဲပေါ့နော်အဲ့လိုပုံစံဟုတ်ကဲ့ဟုတ်အဲ့ဒါကြတော့လုံရင်းထဲမှာပဲဟို limit ဖြစ်သွားတာဒါမှမဟုတ်တစ်ခုခု prompt တက်လာမှာပေါ့နော်ဟုတ်ကဲ့လုံရင်းထဲမှာပေါ့နော်ကိုယ့်ရဲ့ requirement နဲ့ဒီ free version ထဲမှာပဲ fit ဖြစ်နေသေးတယ်ဆိုလို့ရှိရင်တော့ဒါကိုက fit ဒီ free ထဲမှာ run နေလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်ရဲ့ requirement ကသူတို့ရဲ့ဒီ premium feature paid feature ထဲမှာပါတယ်ဆိုလို့ရှိရင်တော့အဲ့ကြတော့ကျွန်တော်တို့ upgrade လုပ်ဖို့လိုတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုရင်မေးခွန်းလေးတွေရှိသေးတာမသိကဲပြီးမေးခွန်းလေးတွေမရှိတော့ဘူးဆိုရင်ပေါ့နော်ကျွန်တော်တို့ဒီနေ့ရဲ့ဒီ webinar လေးမှာဟိုအားလုံးပဲတစ်ခုခုသိသွားမယ်လို့မျှော်လင့်ပါတယ်အဓိက objective ကတော့ကိုက professional ဖြစ်စေ business owner ဖြစ်စေဒီပြောင်းလဲလာမဲ့ဒီ AI shift မှာဒီ generative AI ကနေပြီးတော့မှ agentic AI ခေတ်အတွက်ကိုprepare လုပ်နိုင်ဖို့ဒီအနည်းဆုံးတော့ဒါတွေဖြစ်နေပါလားဆိုတာကိုသိသွားတယ်ဆိုရင်ပဲကျွန်တော်တို့အများကြီးကျေနပ်ဝမ်းသာရပါတယ်အဲ့တော့အားလုံးပဲအခုလိုမျိုးလာရောက်နားထောင်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အစီအစဉ်ပေးတဲ့ဆရာမရတနာနဲ့ ITC team ကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်အခုလိုမျိုး knowledge တွေတကယ်ဟိုပါပေါ့နော်အရေးပါတဲ့အသုံးဝင်တဲ့ knowledge တွေ sharing လုပ်ပေးရမိုင်းတင်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်အဲ့ဆိုရင်ကျွန်တော်တို့ဒီ webinar လေးဒီမှာပဲရပ်လိုက်ပါမယ်နော်ဟုတ်အဲ့ဆိုကျေးဇူးအများကြီးတင်ပါတယ်အားလုံးပဲ good night ပါဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဒီတမိုင်းဝိတ်ထိုင်အော်ပြီး